อีนี่ตัวพี่ใหญ่จีสุดทุชิมอนเน่ชมจีตัวเมียอีเมียเราพี่ชนะผู้สองบีรอการงานเราออนไลน์งานนี้ตุยส่งเราพี่เป็นจีกันนี่มาเราแต่ตัวเมียชินละตุยเราวันตาบาร์เร่อาลงพี่ชนะทุกกองยี่ปีบาสิแต่ชูดีเลยตีว่าเปลี่ยนมาเนาะตีมาลูเนี่ยเปลี่ยนชินละเร่พอยดีเลยเปลี่ยนตุยเราวันตาเร่กูวิกูจอบพี่บีรอทีนี้พี่ก็อัตชิงคนปีเร่ဒီလိုပြောတဲ့တချို့တွေကကိုဗစ်ကနေကျန်းမာလို့ကြီးဆိုတော့ချီးမွမ်းနေဆိုတဲ့ခါတချို့တွေကမခံနိုင်တဲ့သူလည်းရှိနိုင်တယ်နော်ဒါပေမဲ့ဆုံးသွားတဲ့သူတလည်းကြီးဆိုတော့ချီးမွမ်းစရာဖြစ်ပါတယ်ဆိုတာလည်းပြောချင်တယ်ကျွန်တော်ရဲ့ပန်းနိုင်ဖြစ်တဲ့အိမ်တော်ကိုသူတို့စောစောစီစီတွားနှင်းကြပြီးဘာဖြစ်ဖြစ်သူတို့ဟာလောကကြီးကနေအနာရသွားပြီးဘုရားရဲ့ဘုန်းတော်ထဲမှာဝင်စားခွင့်ရပြီးဆိုတော့ကျွန်တော်ကြံတဲ့ဖွဲ့တွေကတော့လောကဒန်ဒီဆက်ရင်ဆိုင်ရအောင်မယ်ကြုံတွေ့ရအောင်မယ်ဘုရားသခင်စေခိုင်းတဲ့အလုပ်ရှိသေးတဲ့အတွက်ကျွန်တော်တို့ဘုရားရှင်ကတမင်တကာခြံထားတယ်ဆိုတာလေကျေးဇူးတော်ချီးမွမ်းစရာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ရောက်ရှိလာကြတဲ့သူအားလုံးပေါ်မှာဘုရားသခင်စကားပြောပါစေအသစ်ဖွင့်ပြချက်တွေနဲ့တူအသစ်တော်ကောင်းချီးမင်္ဂလာတရားဖို့ရန်အတွက်ဘုရားသခင်အထူးကောင်းကြီးချပေးသွန်လောင်းပါစေ။ဒီနေ့အတွက်ရွေးချယ်ထားတဲ့ဂျမ်းချက်တစ်ခုဖတ်ချင်ပါတယ်။တစ်ခုမဟုတ်နှစ်ခုသုံးခုလောက်ဖြစ်ပါလိမ့်မယ်။ယောမအခန်းကြီးကိုထို့ကြောင့်အဘယ်သို့ပြောရမနည်းဟုမူကားဖြောင့်မတ်ခြင်းကိုမိအောင်မလိုက်သောတပန်းအမျိုးသားတို့သည်ဖြောင့်မတ်ခြင်းကိုမိကြ၏ထိုသို့ဆိုသောယုံကြည်ခြင်းအားဖြင့်မိသောဖြောင့်မတ်ခြင်းကိုဆိုလိုတည်း31ဖြောင့်မတ်ခြင်းတရားကိုမိအောင်လိုက်သောဣသီလလူတို့မူကားဖြောင့်မတ်ခြင်းတရားကိုမမိကြအဘယ်ကြောင့်မမိကြသနည်းယုံကြည်ခြင်းအားဖြင့်မလိုက်ပြည့်ညက်တရား၏အကျင့်အားဖြင့်သာလိုက်ကြတည်းဖတ်ကြားသွားတဲ့နှုတ်ကပတ်တော်အားဖြင့်အရောက်ချင်းစီတဲ့အတွက်ဘုရားသခင်အထူးကောင်းချီးပေးပါစေဂျိုးလူမျိုးတွေအတွက်ကဖြောင့်မတ်ခြင်းကိုရဖို့ရန်သူတို့ကပြည့်ညက်တရားအကျင့်ကောင်းမှုကုသိုလ်ဘာသာရေးရဲ့ထုံတန်းစင်လာတွေအားဖြင့်အကောင်းဆုံးသူတို့စ조사ပြီးတော့ဖြောင့်မတ်ခြင်းတရားနောက်ကိုမှီအောင်လိုက်ကြတယ်အသေးအတန်လိုက်တယ်မှီအောင်လိုက်တယ်ဒါပေမဲ့လိုက်လေဝေးလေပဲဒါပေမဲ့ဒီမှာကျတော့နောက်တစ်မျိုးကျတော့မလိုက်တော့သူတွေကျတော့မှီပြန်တယ်တဲ့ဒါကြောင့်ဖြောင့်မတ်ခြင်းကိုလိုက်ပြီးမဲ့မရလိုက်တဲ့သူရှိသလိုမလိုက်ပြီးမဲ့ဖြောင့်မတ်ခြင်းတရားကိုမှီတဲ့သူရှိတယ်ဆိုတော့ဒီနေ့ဖြောင့်မတ်ခြင်းရဲ့အကျိုးဖြောင့်မတ်ခြင်းရဲ့ကောင်းချီးအကြောင်းကိုဒီနေ့မှာဆက်လက်ပြီးတော့ဝေမျှခြင်းနဲ့ကျွန်တော်ရဲ့ဖြောင့်မတ်ခြင်းလို့ပြောလိုက်တဲ့အခါမှာကျမ်းစာရဲ့တတ်မှတ်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့အပြစ်ကိုတစ်ချိန်တစ်ခါများမလုတ်ဖိုးသောသူအဖြစ်တတ်မှတ်ခြင်းခံရသောသူစတန်ဒတ်ကအယမ်းမြင့်နဲ့အားလုံးကျေးဇူးပြုလိုက်ဆိုပေးပါဖြောင့်မတ်ခြင်းဆိုဒီမှာအပြစ်ကိုတစ်ချိန်တစ်ခါများမလုတ်ဖိုးသောသူကဲ့သို့တတ်မှတ်ခြင်းကိုခံရသောသူတနည်းအားဖြင့်ပြောမယ်ဆိုရင်အပြစ်ကိုတစ်ချိန်တစ်ခါမှမလုပ်ဖူးသောသူတော်စင်တန်ရှင်းသူလို့အတိတ်ပဲရတယ်ဒါပေမဲ့ကျွန်တော်ရဲ့ပြဿနာကလောကမှာချမ်းသာအရာတော်၎င်းနောက်ကျွန်တော်ရဲ့ကိုယ်တိုင်သိတဲ့အတိတ်တရားကနေတော်၎င်းချမ်းသာကဘယ်လိုဖော်ပြလဲဆိုတော့ဖြောင့်မတ်သောသူတယောက်များမရှိအထူးဖြင့်ကျွန်တော်ဒီနိုင်ငံမှာတော့เนาะကံ၃ပါးဆိုအများအားပြောကြတယ်ကာယကံဝစီကံမနောကံဒါကကျန်တဲ့ကျင့်စဉ်တွေမလာခဲ့မှာအရင်ဆုံးလုံအောင်ထိန်းရတဲ့ဝတ္တရားတွေဖြစ်တယ်။ကာယကံဆိုတဲ့အခါမှာကိုယ်ထိလျောက်ပြစ်မှားကျူးလွန်တဲ့အပြစ်ဒါကတော့တော်တော်များများကထိန်းသိမ်းစောင့်ရှောက်နိုင်တယ်ကိုယ့်ဟာကိုစောင့်ရှောက်နိုင်တဲ့သူများတယ်ဒါပေမဲ့ 100% တော့မဟုတ်နောက်ဝစီကံလို့ပြောတဲ့အခါမှာနှုတ်နဲ့ပြစ်မှားခြင်းမူတာပြောတာဆဲဆိုတာအဲ့ဒါကတော့မြန်မာပြည်မှာနေရင်ရှောင်လို့မရဘူးเนาะမွေးကလေးကမတင်မဲ့တက်လာတာကဆဲဆိုနေအရန်ကျွမ်းကျင်တယ်အဖေနဲ့ပတ်သက်တာဆဲမလားဘာနဲ့ဆဲမလဲเนาะတခါတည်းမကုံနိုင်တဲ့ဆဲဆိုခြင်းတွေကတော့အားလုံးကတက်ပြီးသားနောက်မြန်မာပြည်မှာမုတ္တမပါလင်္ကာမချောတဲ့เนาะမုတ္တမပါအစင်မချောတဲ့အတွက်နေရာတိုင်းမှာမုတ္တသုံးရတယ်ကျွန်တော်တို့ကသုံးဖန်များတဲ့ခါအဲ့ဒါကအဟုတ်ကြီးထင်ပြီးတော့ကိုယ့်ရဲ့နေ့စဉ်ထမင်းစားရည်တောက်လို့ဖြစ်လာတယ်ဒါပေမဲ့တကယ်တော့ဖယားသခင်ရှိမှလူတတ်မှုကျူးလွန်တာနဲ့
နှုတ်နဲ့ဝစီနဲ့ပြစ်မှားတဲ့ဆဲဆိုခြင်းဒါမှမဟုတ်မုတာသုံးခြင်းအပြစ်ဒါလည်းဖျားရှိမှအတူတူပဲလူအမြင်မှာလူရဲ့စီရင်ချက်မှာတော့ကြွာကောင်းပွားမယ်ဒါပေမဲ့ဖျားတခင်ရှိမှတော့အပြစ်ဟာအပြစ်ဖြစ်တယ်နောက်ကာယကံဝစီကံမနောကံဆိုတာစိတ်နဲ့မှားခြင်းနော်စိတ်နဲ့မှားရင်နာဒါကတော့ဘယ်သူကမှရှောင်လွှဲလို့မရတဲ့အဓိကပြဿနာပဲကျမ်းစာထဲမှာဗာပြောလဲစိတ်နှလုံးတည်တဲ့ခတ်သိမ်းသောအရာထုတ်ထက်နော်ခတ်သိမ်းသောအရာတော့စင်းလဲကောက်ချစ်တယ်ကျွန်တော်ရဲ့လူခန္ဓာကတော့အခုဒီမှာထိုင်နေတယ်ဒါပေမဲ့တချို့တွေနော်စိတ်ကတော့ဇီးထဲမှာပတ်တဲ့သူလည်းရှိမှာပေါ့နော်ဟာငါဒီအိမ်မှာမီးပိတ်ခဲ့ရဲ့လားဝက်စာကျွေးခဲ့ရဲ့လားနော်ဆိုတော့ငါရဲ့ချက်တွေရောအဆင်ပြေပါမလားနော်ဆိုတော့ငါမှအဲ့ဒီအကျွေးပေးဆက်ဘယ်လိုများဖြစ်မလဲဒါမှမဟုတ်တချို့တွေဈေးထဲမှာတချို့တွေပန်းချန်ထဲမှာနော်ကိုယ့်ရဲ့ချစ်သူနဲ့ချိန်သွေးတဲ့သူလည်းရှိကောင်းရှိမယ်နောက်ပူဆိုးတာကကျမ်းစာကပြောတယ်မဿဲငါထဲမှာခရစ်တော်ကပြည့်ညက်တရားနဲ့ပတ်သက်ပြီးတော့ရှင်းပြတဲ့အခါမှာအရင်ကကျမ်းဟောင်းတရားစကားသင်တို့ကြားတယ်လူအသက်ကိုမတတ်ရဆိုတဲ့ပြည့်ညက်တော်သင်တို့ကြားရတယ်တဲ့ဒါပေမဲ့ငါတဖန်မိန့်တော်မူသည်ကားတဲ့နော်ဆိုတော့သင်တို့ဟာတဲ့မိမိညီကိုပေါ်မှာအစမတန်အမျက်ထွက်တယ်မုန်းတယ်ဆိုရင်ဒါဟာလူတတ်တယ်လို့ကျမ်းစာကပြောတယ်ဒါကြောင့်မိခေါနာလူတတ်ဖူးသလားမဟုတ်ဘူးမုန်းဖူးသလားစိတ်ဆိုးဘူးရဲ့လားဆိုတဲ့မိခေါဖြစ်တယ်ဒါကြောင့်ဒီထဲမှာယုံပါတယ်စိတ်မဆိုးတတ်တဲ့သူရဲ့လို့မရှိဘူးမမုန်းဘူးတဲ့သူရဲ့လို့လည်းလောကမှာမရှိဘူးအားလုံးကမနှောအားဖြင့်အကြိမ်ကြိမ်ပြစ်မှားဖို့တဲ့အကြိမ်ကြိမ်ကျွန်တော်ဘုရားရှိခိုးအပြစ်ကိုကျူးလွန်မိတယ်နောက်သူ့မယားကိုမပြစ်မှားရဆိုတဲ့ပြည့်ညက်စကားတင်တော့ကြားရပြီတဲ့ဒါပေမဲ့ငါပြည့်ညက်ဒီကားတဲ့နော်ကိုထီလေးရောက်အသူဖက်မှအိမ်မှပြစ်မှားမှမဟုတ်ဘူးတဲ့စိတ်နှလုံးသားထဲကနေတတ်မဲ့သောစိတ်နဲ့အဲ့ဒီအမျိုးသမီးကိုကြီးမိတယ်ဆိုရင်ဖယားတခင်ရှိမှသူအမျိုးသမီးနဲ့မာယွင်ဘီလို့ကျမ်းစာကပြောတယ်။ဘာကြောင့်လဲဆိုတော့အပြစ်တရားအလုံးရဲ့မူလအမြစ်ဟာစိတ်နှလုံးသားထဲကလာတယ်။ခိုးခြင်းတွေလည်းစိတ်ထဲကတတ်မဲ့ခြင်းအရင်စတာတယ်။လူချင်းသောစိတ်လောဘပြင်းထန်လာတယ်။အခွင့်အခါကြုံတဲ့အခါလက်တွေ့လုံးမိတယ်။လူတတ်ခြင်းပဲနေစတယ်။မုန်းခြင်းကနေစတယ်။မကြည်နှက်ခြင်းတချို့တွေတော့ကတော့ပတ်စံတတ်မဲ့ခြင်းနဲ့စလာတယ်။ပတ်စံအတွက်ဘာမှမဆိုလုံမဲ့ဖွဲ့ရှိတယ်တချို့တွေကအမုန်းတရားအတွက်လှုပ်တဲ့ဖွဲ့တွေရှိတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ဟာဖယားတခင်ရှိမှကျမ်းစာပြောတဲ့အတိုင်းဖြောင့်မတ်သောသူတယောက်များမရှိလို့ကျမ်းစာပြောတယ်ကျွန်တော်တို့ရဲ့အာဒံကြောင့်အားလုံးဟာလူရည်လို့ဖြစ်လာပြီဆိုတာနဲ့အပြစ်မရှိတဲ့လူတယောက်မှမရှိဘူးအားလုံးဟာလူဖြူလူနီလူအရှိတိုင်းအနောက်တိုင်းအလဲတိုင်းဖြစ်ဘယ်နိုင်ငံသားဖြစ်ပုံစံသာကွာခြားမယ်ဘာသာစကားမတူကောင်းမတူတာရှိမယ်ယဉ်ကျေးမှုတွေမတူတာရှိမယ်အကြိုက်ချင်းမတူတာရှိမယ်နေရာဒေသပထဝီအနေတိုင်းမတူညီမှုတွေရှိကောင်းရှိမယ်ဒါပေမဲ့အားလုံးမှာဘုံတူညီချက်တစ်ခုတော့ရှိတယ်အဲ့ဒါကဘာလဲဆိုတော့အားလုံးသောလူသားတွေအားလုံးဟာအပြစ်သားဆိုတဲ့အရာတော့အားလုံးအတူတူပဲဘယ်ဘာသာပဲကိုးကွယ်ကြိုက်တဲ့ဘာသာကိုးကွယ်တချို့တွေဖျားမဲ့တရားမဲ့ဖျားမရှိလို့ပဲလို့ပဲယုံအားလုံးမှာဘုံတူညီချက်တစ်ခုကဘာလဲအားလုံးမှာအပြစ်ဆိုတာကတော့လူတိုင်းမှာရှိတယ်အဲ့ဒါဟာအဓိကလူရဲ့ပြဿနာပဲဆိုတော့ဒါကကျမ်းစာပြောတယ်အပြစ်ရခကျွန်တော်ကအပြစ်ကိုအခမဲ့ရတယ်မှတ်ပြီးတော့နော် free စိတ်ကြိုက်ဆွဲနေတာတကယ်တော့ဇီးတကထဲမှာအကြီးဆုံးကဘာလဲဆိုအပြစ်ရအခအကြီးမားဆုံးပဲအခအလကားမရကားစီရင်ကားခပေးရတယ်လီရင်စီရင်လီရင်ခပေးရတယ်အိမ်ငါခပေးရတယ်အပြစ်လှုပ်တဲ့အချိန်မှာလည်းအပြစ်ရဲ့လှုပ်ခဆိုတာရှိတယ်ဒါကြောင့်ကျမ်းစာတော့အဆုံးမှာပြောတယ်အပြစ်ရဲ့ခသည်တေခြင်းဆိုတော့အဲ့ဒီအပြစ်ရှိတဲ့လူတွေကနေပြီးတော့ကျွန်တော်တို့အဲ့ဒီအပြစ်ရဲ့ခတေခြင်းနောက်ငရဲမှာနှိကုံချုပ်မယ်ဆိုတာလည်းသိတယ်ဒါကြောင့်လူသားတိုင်းဟာကိုယ့်ရဲ့တိကျွမ်းရာဒါမှကိုယ့်ရဲ့နားလေတဲ့ပုံစံအမျိုးမျိုးနဲ့အပယ်ငရဲကနေလွတ်မြောက်ဖို့လမ်းကိုရှာကြတယ်ဥပမာကျွန်တော်မြန်မာပြည်မှာအထူးသဖြင့်အကျင့်တရားနဲ့ဘာသာတရားဖြင့်ကျွန်တော်လွတ်မြောက်မှုရန်အတွက်ကောင်းမှုကုသိုလ်တွေအားဖြင့်ကျွန်တော်ကြိုးစားကြတယ်တော်တော်များများမေးကြည့်တယ်တေရင်ဘယ်သွားမလဲဆရာရဲ့တေမှမသေးသေးတာတေပြီးမှသိမှာပေါ့အဲ့ဒီအတီးကတော့နောက်ကျသွားပြီတချို့တော့ပြောတယ်ဆရာရဲ့ကောင်းတာလို့ရင်ကောင်းတဲ့နေရာရောက်မယ်မကောင်းတာလို့ရင်မကောင်းတဲ့နေရာရောက်မှာပေါ့
ဟုတ်ပြီသူတို့ပြောတဲ့စကားတိုင်းပြန်ဖြေမယ်ဆိုရင်ဟုတ်ပြီဒါဆိုရင်ကျွန်တော်ကောင်းတာနဲ့မကောင်းတာဘယ်ဟာပိုများမလဲစဉ်းစားကြည့်စဉ်းစားကြတော့မလို့တကူတကမစဉ်းစားနဲ့အားလုံးအဖြေရှိပြီးသားဆိုတော့ဒါကြောင့်စကပုံထွက်လာတယ်ကုသူတပဲငရဲတပိတ်တာကောင်းမှုကုသူတပဲလောက်စုံမိတဲ့ချိန်မှာငရဲကဒီခေတ်မှာဈေးသက်သွားပြီ10ပိတ်တာလောက်ဖြစ်သွားပြီနော်တန်ချိန်နဲ့ကိုဈေးသက်သွားပြီဒေါ်လာဈေးလည်းတက်လဲဆိုတော့အားလုံးကအကုန်လုံးဈေးသက်သွားပြီပြောချင်တာကကောင်းတာထက်မကောင်းတာအမြဲတမ်းပိုများနေတယ်ချိန်ခွင်နဲ့ချိန်မဲ့ဆိုအလေးတာတာကအာကိုသူတရားကအမြဲတမ်းပိုအများနေတယ်နောက်ဆုံးကောင်းတာမြိုင်းတော့မှကျမ်းစာအရာမရဘူးပြည့်ညက်တရားနဲ့ပတ်သက်ပြီးတော့ကျမ်းစာပြောတယ်ပြည့်ညက်တော်10ခုရှိတဲ့ချိန်မှာ 10ခုရှိတယ်အဲ့ဒီ10ခုထဲမှာ9ခုလိုက်နာနိုင်တယ်တခုမှမှားရင်ချွတ်ချော်သွားခဲ့မယ်ဆိုရင်အဲ့ဒီမှားရင်တဲ့တခုကြောင့်ဒီလူဟာအပြစ်ကိုခံစားရတယ်အပြစ်ရဲ့ဒဏ်အားလုံးကပြည့်ညက်တော်အားလုံးကျိုးလွန်ဖောက်ဖြစ်တယ်လို့ခံယူရတယ်ဒါကြောင့်တော်တော်များများတချို့တွေတစ်သက်လုံးလူကောင်းနေပဲဒါပေမဲ့မထင်မှတ်တဲ့တနေ့မှာလူတယောက်နဲ့ရံပြစ်တဲ့စကားများပြသူ့တတ်လိုက်မိတယ်အလက်လွန်သွားပြီးတော့အဲ့ဒီလူဆုံးသွားတယ်တစ်သက်လုံးဘလောက်ပဲကောင်းတာလှုပ်ခဲ့ပြီမဲ့အဲ့ဒီတစ်ချိန်မှားယွင်းတဲ့အရာလေးကသူ့ကိုထောင်နေပို့မှာပဲဥပဒေကသူ့စင်မှာတစ်သက်လုံးမှာကောင်းတာလှုပ်ခဲ့ပြီမဲ့တစ်ချက်မှားတာနဲ့ဥပဒေကသင်ကိုခွင့်လွှတ်မှာမဟုတ်ဘူးဒါကြောင့်အရင်ကတောင်ကြီးသွားတဲ့ခါမှာမြို့အဝင်ဆိုင်ပုတ်ကြီးမှာဘာတတ်ထားလဲဆိုတော့ဥပဒေကိုတဲ့မတိနားမလဲဟုစိုးယုံကာများဖြင့်ဥပဒေကတင့်ကိုခွင့်လွှတ်လိမ့်မည်မဟုတ်ပါတဲ့ကျူဆိုတဲ့ပုံမှာမိုက်တယ်နော် Warmly welcome နေမလာဘူးလိုက်လဲဆိုကျူဆိုပိုင်းနေမလာဘူးဥပဒေကိုမတိနားမလဲဟုစိုးကာများဖြင့်ဥပဒေကတင့်ကိုခွင့်လွှတ်မှာမဟုတ်ဘူးဟာနောက်ဘေးမှာဆိုင်မော့ငယ်လေးတစ်ခုချိတ်ထားတယ်နော်ကဲပြက်တဲ့အရေးမကြီးခေါင်းမပြက်အောင်တတိထားပါဆိုင်ငယ်ဥထုအဆောင်မှာဆိုတော့ဆိုင်မော့တဲ့အကုန်တတ်ထားတယ်ပြောချင်တာကကျွန်တော်ကငါမသိလိုက်လို့ပြင်းရတော့မသိလို့ငါဥပဒေမသိလို့ဆိုပြီးတော့အဲ့ဒီကျူးလွန်ခဲ့တဲ့အပြစ်ကြောင့်ဥပဒေအသင်ကိုခွင့်လွှတ်မှာမဟုတ်ဘူးပြောချင်တာကအားလုံးဟာအပြစ်နဲ့ကင်းတဲ့သူတယောက်မှမရှိဘူးဘယ်ဘာသာပဲကိုယ်ကွယ်လူသားအားလုံးအတူတူပဲအပေါ်ယံသားမတုံငေတာရှိကောင်းရှိမယ်ဒါပေမဲ့အထဲမှာအတွင်းနှလုံးသားထဲမှာအဲ့ဒီအင်္ဂလိပ်ဟောတဲ့ပုံကားချက်တစ်ခုမှာဘာတွေပါလဲဆိုတော့လူရဲ့နှလုံးသားပုံဆွဲပြီးတော့အဲ့ဒီထဲမှာဝက်ကောင်တွေလည်းထည့်ထားတယ်မိခွေးဝက်ကတော့ရှွန်းနွန်ထဲမှာချီးပုံထဲမှာပျော်တဲ့ဖွဲ့ဆိုတော့ပြောချင်လူကအပြစ်နွန်ထဲမှာပဲပျော်မွေ့တယ်မိခွေးကတော့ကောက်ကျစ်စင်လက်ချင်းပုံဆောင်တယ်နောက်ကြားတွေလည်းထည့်ကြားကအမျက်ဒေါသကြီးတယ်နော်နောက်ပြီးတော့စိတ်ထီးတကောင်လည်းထည့်ထားတယ်စိတ်ဆိုတာတဏှာစိတ်ပြင်းပြခြင်းကိုပုံဆောင်တယ်နောက်မွေတကောင်လည်းထည့်ထားတယ်နှလုံးသားထဲမှာလေဆိုအဲ့ဒီမွေကလူရဲ့သဘောတဘာဝပုံဆောင်တယ်အစိတ်ပြင်းတယ်လူတယောက်ကိုတက်လုံးစိတ်နာအောင်လဲဒီနှုတ်ကနေပြောနိုင်တယ်မျက်ရည်ပေါက်ကြောင်လဲတော်တော်လေးအစိတ်ပြင်းထန်တဲ့ပါစပ်ပဲနောက်ကျန်တဲ့ကောင်တွေမမတ်မိတော့ဆိုတော့ပြောချင်တာအထဲမှာတော့ဒီဟာတွေအားလုံးဟာပြင်းနေနေတာပဲကောက်ကျစ်စင်းလဲခြင်းလောဘဒေါသမာမာနအပြစ်မရှိတဲ့လူရဲ့လို့တယောက်မှမရှိဘူးဒါပေမဲ့ပြဿနာကကျွန်တော်တို့ကအဲ့ဒီအပြစ်ရဲ့ခါပြည့်တဲ့ငရဲကနေလွတ်မြောက်ဖို့ရန်ဘာသာတရားအကျင့်နဲ့ဘလောက်ပဲကြိုးစားကောင်းမှုကုသိုလ်တွေဘလောက်ပဲပြုတ်တယ်ပဲထားဖယားတခင်တတ်မှတ်တဲ့စံချိန်မိအောင်ဘယ်သူမှမမိနိုင်ဘူးမလိုက်ရှောင်နိုင်ဘူးဒါကြောင့်ကျမ်းစာပြောတဲ့ယောမ3ထဲမှာဖြောင့်မတ်သောသူတယောက်များမရှိကောင်းသောအကျင့်ကိုကျင့်သောသူတယောက်များမရှိနောက်ကျမ်းစာပြောတဲ့လူအပေါင်းတို့သည်နော်သူကဲတို့ဘာဖြစ်လဲတငီတညွတ်တယ်လမ်းလွဲကြတယ်ဂျန်တဲ့နေရာမှာသာမစီးုံတာဖြစ်ကောင်းဖြစ်မယ်နော်ဒါပေမဲ့အပြစ်လုပ်တဲ့နေရာမှာတော့တလုံးတဝတဲ့နော်တငီတဲ့ဟိုတခါတဲ့လမ်းလွဲကြပြီလို့ကျမ်းစာပြောတယ်ဆိုတော့ကျွန်တော်ရဲ့ကြိုးစားတဲ့ပုံစံတွေကကောင်းတယ်လို့ရှိပြီမဲ့အဲ့ဒီကောင်းသောအကျင့်ကလည်းမကယ်နိုင်ဘူးဘာသာတရားရဲ့ကျင့်စဉ်ကလည်းမကယ်နိုင်ဘူးလူကမသိတာမဟုတ်ဘူးသိတယ်ဒါပေမဲ့အဓိကပြဿနာကမလိုက်ရှောက်နိုင်ဘူးဘာသာတရားတွေကတော့ကောင်းတာကြီးတွင်တင်တာပဲမခိုးနဲ့မတတ်နဲ့မိဘယူသေးစွာပြုတ်လို့ကောင်းတာလုပ်ဆိုတဲ့အရာတွင်တင်ထားပြီးမဲ့တယောက်မှအဲ့ဒါကိုမလုပ်နိုင်ဘူးတိတိချင်းနဲ့ပြမာတယ်ကာယကံဝစီကံမနောကံဒါဟာအလုံးအတူတူပဲဘယ်လူသားမဆိုပြမာတဲ့ပုံစံနဲ့မတူတာဒါပေမဲ့အပြစ်လုပ်တဲ့ပုံစံအလုံးကတော့အတူတူပဲဖြစ်တယ်ဒါကြောင့်ဒီနေ့ကျမ်းစာပြောတယ်အဲ့လိုဖြစ်တဲ့အနေထားတဲ့ကနေတဲ့ဂျိုးလိုမျိုးတွေကငရဲကနေလွတ်ပွင့်ရန်အတွက်
ဖြောင့်မတ်ခြင်းတရားကိုဘာနဲ့လိုက်တယ်လဲဆိုရင်တို့ကပြင်းရတော်စောင့်ရှောက်ခြင်းတနည်းအားဖြင့်ဘာသာတရားရဲ့ထုံတန်းစင်လာနဲ့အတကုံလိုက်တယ်ဥပုံနည်းဆိုလုံးဝခီးမသွားတာမျိုးဥပုံနည်းဆိုလုံးဝမီးခိုးတိတ်ဥပုံနည်းဆိုဘာမလုပ်ရစရဖြင့်ဥပုံနည်းမှာဘာအကောင်မှမတက်ရစရဖြင့်အယံကိုတင်းကျပ်ပြင်းထန်တဲ့ဂျိုးရဲ့ဘာသာရေးထုံတန်းစင်လာနဲ့သူတို့ကလိုက်တယ်ပြီးရင်ဘာအသားဒီမစားရဘယ်လိုမျိုးတွေစားရမယ်ဘယ်နေ့ကိုရှောင်မယ်ဘယ်နေ့ကဘာနေ့စသဖြင့်နေ့ရက်လတွေသူတို့ရဲ့ထုံတန်းစင်လာတွေဂျိုးလိုမျိုးတွေလောက်ထုံတန်းစင်လာလိုက်တဲ့နေရာမှာပြင်းထန်တဲ့လူမျိုးကဘာမှမရှိဘူးဒါပေမဲ့အဲ့လောက်လိုက်လျှောက်ပြီးတော့အကျင့်တရားနဲ့ဖြောင့်မတ်ခြင်းကိုမိအောင်လိုက်တဲ့ဂျိုးလိုမျိုးတွေဘုရားကဘယ်လိုမှတ်ချက်ပြုလဲတင်တို့ရဲ့အကောင်းဆုံးထင်တဲ့အကျင့်တွေဟာတဲ့ငါရှိမှလက်နီးစုပ်ကဲ့သို့ဖြစ်တယ်လူကတော့ကိုယ့်အလူတန်းနေပေးတဲ့ကဟုတ်လားပြီထင်တယ်ဒါပေမဲ့ဘုရားရှိမှတော့မဟုတ်ဘူးတခါလေကျွန်တော်အလူပွဲတွေကလည်းဟိုဘက်ကဘာနဲ့လူငါတော့တိုးတဲ့တခါတည်းပူကြီးကျယ်ငါတော့လူမဲ့ဆိုအလူလောက်တာတော့မှပြိုင်စိန်သောစိတ်နဲ့ပေးလို့တဲ့ခါမှာနော်စင်ငစ်သားတဲ့ကိုငီတဲ့ခါမှာလဲ Facebook ပေါ်မှာတင်ဖို့တော့ပဲကိုငီတဲ့ခါမှာအစင်မပြေဘုရားရှိမှာအာမင်ဆိုတော့နှလုံးသားအရင်ခံပြီးတော့မလုတ်သမျှအားလုံးဟာဖျားရှိမှစေရင်မဝင်ဘူးလူအမြင်မှာဟာဒီလူကောင်းလိုက်တာစင်ရတဲ့သူတွေကိုငေတဲ့ပေးကနေအလူတန်းနေလှုပ်တဲ့ပေးလို့တဲ့တခါလေကျွန်တော်လူတန်းချင်းတွေကလည်းအတဲတော်ရှိမှအော်ရက်ကွက်ဒီမှာလော်ရင်းနဲ့အော်ပြီးတော့ကဲကိုစိုးမနဲ့မိသားစုအဖြစ်တော့ငွေဘယ်နှသိန်းကိုဘာအတွက်လူတန်းပါတယ်ဆိုတာလူဒီချားဖို့ရန်အတွက်ကျွန်တော်လူတန်းချင်းတွေပဲကျွန်တော်ပြုတ်ကြတယ်လူနာကောင်းပြီမဲ့စိတ်ရင်းမမှန်တဲ့အတွက်ဖျားရှိမှလက်နီးစုပ်ကဲ့သို့ဖြစ်တယ်လို့ကျမ်းစာပြောတယ်ဆိုတော့ဘာသာတရားလည်းမကယ်နိုင်ဘူးအကျင့်တရားလည်းမကယ်နိုင်ဘူးကောင်းမှုကိုသူကလည်းမကယ်နိုင်ဘူးကျွန်တော်တာမန်လူမပြောနဲ့ဘဝတစ်ခုလုံးเนาะလောကီအရေးတွေဆွန့်လွတ်ပြီးတော့တောထဲမှာတရားကိုကျင့်ကြံတဲ့လူတွေတောင်မှသူတို့ဘာပြောလဲနော်ကိုသူတပည့်ငရဲတပိတ်တာငါတို့ကတနေ့လို့တနေ့စားရုံးကန်တဲ့အဖွဲတွေနော်ဘယ်လိုလို့အချိန်ပြတရားသွားခြင်းမှာလဲအဲ့လိုရတဲ့ဆွင်တော်မှအစင်မပြေဘူးနော်သူတို့ကြတော့ဘာလို့မလုပ်ဘဲနဲ့တရားကျင့်ပြီးအောင်သွားတယ်ငါတို့ကြတော့တနေ့ကုန်အလုတ်လုတ်ရင်းနဲ့ငါတို့ကမချစ်နဲ့လို့ငရဲသွားမယ်ဆိုရင်ဒီတရားကမတရားဘူးဆိုတော့ပြောချင်တာကလောကမှာချမှတ်ထားတဲ့စံနှုန်းတွေကငါတို့ကိုမကယ်နိုင်ဘူးပြင်းငယ်တရားချင်းမကယ်နိုင်ဘူးဒါကြောင့်ဖြောင့်မတ်ခြင်းကိုပြင်းငယ်တရားအချင်းနဲ့လိုက်လို့မရဘူးဘာသာတရားရဲ့ထုံတန်းစင်လာနဲ့လိုက်လို့မရဘူးအဲ့ဒီဖြောင့်မတ်ခြင်းဆိုတဲ့အပြစ်ကိုတစ်ခါမှမလုပ်ဖို့တဲ့သူတော်စင်ဘဝကိုမိအောင်လိုက်ခဲ့တဲ့မိအဲ့ဒီသူတော်စင်ဘဝဖြောင့်မတ်ခြင်းရာတို့ရတဲ့အဲ့ဒီလူတစ်မျိုးတော့ရှိတယ်သူတို့ကဘယ်သူလဲတပါးအမျိုးသားတွေဖြစ်တယ်တဲ့ခုနအတကုံလိုက်ပြီးတော့ပြေးပြီးတော့လိုက်တဲ့ဂျိုးတွေကြတော့မမိဘူးဒါပေမဲ့မလိုက်တဲ့တပါးအမျိုးသားတွေကတော့ဖြောင့်မတ်သောသူဆိုတဲ့အပြစ်ကိုတစ်ချိန်တစ်ခါမှမလုပ်ဖူးသောသူဆိုတဲ့ယာထိုးရသွားတဲ့လူရှိတယ်ကျမ်းစာရှင်းပြတယ်ဘာဖြစ်လို့သူတို့ကဖြောင့်မတ်ခြင်းတရားကိုရသွားတယ်လဲရှာလဲမရှာဘူးလိုက်လဲမလိုက်ပါပဲနဲ့ဘာဖြစ်လို့ဖြောင့်မတ်ခြင်းကိုမှီကြတယ်လဲဆိုရင်နဲ့အဲ့ဒီမှာလူအချက်ပြောတယ်ယုံကြည်ခြင်းအားဖြင့်သူတို့လိုက်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒီနေ့ကျွန်တော်ဖြောင့်မတ်ခြင်းကိုဘယ်လိုလိုက်မလဲဘယ်လိုမိအောင်ရှာမလဲဆိုတာအခုဒုတိယဆက်မှာဆက်ပြောပြမယ်ပထမပိုင်းကတော့ကျွန်တော်လူအချင်းနေဖြောင့်မတ်သောသူတယောက်များမရှိအကျင့်အားဖြင့်ကြည့်မလားဘာသာတရားနဲ့ကြည့်မလားမိမိရဲ့ order စိတ်ကိုကြည့်မလားဖယားတခင်ရှိမှ qualify ဖြစ်တော်သူထိုက်တန်တော်သူအရေးချင်းပြည့်မီတော်သူစံချိန်ကိုမှီတော်သူတယောက်များမရှိဒါကြောင့်အားလုံးကအပြည့်အခငရဲထဲမှာပဲဇလန်เนาะအဲ့မှာဏိကုံချုပ်မှာငရဲမှာပြန်ဆောင်ကြမယ် sorry ပါဒါပေမဲ့အဲ့ဒီကနေလွတ်မြောက်တဲ့ခုနတပါးမျိုးသားတွေကဘယ်လိုသူတို့လွတ်မြောက်သွားတယ်လဲဘယ်လိုဖြောင့်မတ်ခြင်းကိုသူတို့ဘယ်လိုမိတယ်လဲနော်ဆိုတော့အဲ့ဒီတပါးအမျိုးသားတွေကတော့ဘာကိုဘာဖြစ်မိလဲဆိုတော့ definition မှာပြောတယ်ယုံကြည်သောအဖြစ်ဂျေဇုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏လိုက်ဆိုပေးပါယုံကြည်သောအဖြစ်ဂျေဇုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ယုံကြည်သောအဖြစ်ဂျေဇုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ကိုယ်အလိုလျောက်ရောက်သည်မဟုတ်ဖယားသခင်တနာတော်မူရာဖြစ်သည်ဘာအဖြစ်လဲ
ဘာအဖြစ်လဲယုံကြည်သောအဖြစ်အဓိကဘသူကြောင့်လဲဂျေဇုတော်ကြောင့်ဆိုတဲ့ယေရှုခရစ်တော်ကြောင့်ကယ်တင်ခြင်းတို့ရောက်တယ်ဒါကြောင့်ဖြောင့်မတ်ခြင်းအဓိပ္ပာယ်ဟာအပြစ်ခွင့်လွှတ်ခြင်းရယုံတယ်မဟုတ်ဘူးဒါပေမဲ့တပါးမျိုးသားတွေကဘာကိုယုံတယ်လဲဆိုတော့နံပါတ်1ငါဟာဟုတ်တယ်အပြစ်သားဖြစ်တယ်အပြစ်ရဲ့ခငရဲထဲမှာသွားမဲ့သူဖြစ်တယ်ဆိုတာလုံးဝသဘောပေါက်တယ်ဒုတိယချက်အဲ့ဒါနဲ့မပြီးဘူးယေရှုသူ့အတွက်ဘာလုပ်တယ်လဲဆိုတာသူယုံတယ်ယေရှုကဘာလုပ်ခဲ့တယ်လဲဒီနေ့တချို့လည်းပြောတယ်ယေရှုကနိုင်ငံခြားဖယားနော် foreigner ဖယားချင်းလီဖယားကချင်းဖယားနော်ဒါပေမဲ့ယေရှုခရစ်တော်ကြွလာတာကလူမျိုးတစ်မျိုးကိုကယ်ဖို့လာတာမဟုတ်ဘူးသူဟာကျမ်းစာပြောတယ်တိမောသေထဲမှာအပြစ်ရှိသောသူတို့ကယ်တင်အံ့သောငါဖယားရဲ့သားတော်ယေရှုခရစ်တော်ကြွလာတယ်ဆိုတဲ့စကားသစ္စာစကားဖြစ်တယ်ဟာလေလုယာယောဟန်3:6မှာပြောတယ်ဖယားသခင်သည်နော်လောကီသားအပေါင်းအလွန်ချစ်သောကြောင့်သူ့၌ရှိသောတပါးရီတော်သားတော်ကိုဆွန့်လွတ်ခဲ့တယ်ချစ်သောကြောင့်ဘယ်လိုချစ်တာလဲလောကီသားတွေကိုချစ်သောကြောင့်သူ့ရဲ့သားတော်ယေရှုခရစ်တော်ကိုပေးခဲ့တယ်ဒါကြောင့်ယေရှုခရစ်တော်ကြွလာတာကဘာသာတရားထောင်ဖို့မဟုတ်ဘူးအကျင့်စဉ်တွေပေးဖို့မဟုတ်ဘူးအပြစ်ရှိသောလူကိုကယ်ဖို့ရန်အတွက်ငရဲကနေကယ်ဖို့ရန်အတွက်ထာဝရသက်ကိုပေးဖို့ရန်အတွက်ယေရှုခရစ်တော်ကြွလာတယ်လေဝါကားမှာကျမ်းစာပြောတယ်ငါတို့အပြစ်တီအားလုံးသူ့ပေါ်မှာတင်တယ်အင်္ဂလိပ်ကျမ်းစာထဲမှာ he became sin ယူသွားတာတယ်မကောက်သူကိုယ်တိုင်ဟာအပြစ်သားဖြစ်သွားတယ်ကျွန်တော်တို့နေရာချင်းဖလှယ်လိုက်တယ်ကျွန်တော်တို့ကအပြစ်သားယေရှုခရစ်တော်ကတော့ဖြောင့်မတ်တော်သူဆိုတော့ကျွန်တော်အပြစ်သားတေရမယ့်နေရာမှာယေရှုကကိုယ်စားနေရာယူပြီးတော့ယေရှုခရစ်တော်ရဲ့အပြစ်မရှိတဲ့သူ့ရဲ့နေရာမှာကျွန်တော်တို့ကိုဖယားသားနေရာမှာဖလှယ်ပေးလိုက်တယ် Holy Exchange လေဝါကားတွေမှာလှုပ်ဆောင်ပေးခဲ့တယ်ဒါကြောင့်ဒီခရစ်တော်လှုပ်ဆောင်ပေးတဲ့အရာထဲမှာအကြီးမားဆုံးဒီဖြောင့်မတ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်နားလည်ဖို့လိုတယ်ဓမ္မဟောင်းထဲမှာတော့အပြစ်ခွင့်လွှတ်ခြင်းရဖို့ရန်အတွက်တနစ်မှတစ်ချိန်သူတို့ဗိမာန်တော်သွားတယ်ပြီးအဲ့ဒီမှာရစ်ကောင်တွေတဲလာရတယ်တူနွားခိုဂျိုးစိတ်ဆိုတဲ့အကောင်၅မျိုးဖျားရှင်လက်ခံတယ်အဲ့ဒီအသွေးကိုတနစ်တစ်ချိန်သွင်းရတယ်ဒါပေမဲ့ပြဿနာကတလိษံအသွေးသည်အပြစ်ကိုစေးကြောမပေးနိုင်ဘူးအပြစ်ကိုဝတ်ထားပေးတယ်ဖုံးအုပ်ထားတဲ့အဆင့်မှာပဲရှိတယ်အိမ်ရှင်မတွေအိမ်မှာအရေးပေါ်လာတယ်ဧည့်သည်တွေလာတဲ့ခါမှာတခါလေတန်ရှင်းတော့မလုပ်အားဘူးနော်အဲ့ဒီခါကျတော့ဘာလုပ်ကြလဲတပည့်စီးကင်ပြီးတော့ဖုံးတိုင်းလဲတယ်အမိုက်တော့မကျုံအားဘူးဖျားအောက်မှာတားလေးတခါလေတိမ်ကြုံထားလိုက်တယ်ကရေအောက်မှာဖုံးဆိုပြီးတော့ပြစ်ထဲလိုက်တယ်အိမ်ကနေမှရှိတဲ့ထမင်းအကွင်းလိုက်နော်တခါလေဘောင်းအကုန်လိတ်ပြီးတော့တစ်တာထဲမှာထိုးတဲ့ဟုတ်လားဆောင်းနဲ့အပေါ်နဲ့ဖုံးတာအဲ့တဲ့လာတဲ့ခါဟာမင်းတို့အိမ်တော်တန်ရှင်းတိုက်ရနေပါလားချီးကျူးသွားတယ်ဒါပေမဲ့ကိုတော့ပြုံးစီဖြစ်တယ်ဘာဖြစ်လို့လဲဟိုမှာဝတ်ထားတဲ့ဆိုကိုပဲအသိဆုံးအဲ့ဒီအမိုက်ဒီဘက်မှာဝတ်ထားတယ်လဲဆိုကိုပဲအသိဆုံးဓမ္မဟောင်းကာလရဲ့တလိษံအသွေးရဲ့အပြစ်ခွင့်လွှတ်ခြင်းဆိုအဲ့ဒီအစင်ပဲခဏတာဖုံးထားပေးတယ်သူကမစေကြောနိုင်ဘူးဒါပေမဲ့အခုဒီနေ့ကဘာပေါ်မှာအကောင်တွေတက်ပြီးတော့နော်အိုးနွားတွေဘာတွေဒါမှမဟုတ်အကောင်တွေတက်ပြီးအသွေးကိုသွန်းတဲ့ဘာသာကြီးယုံကြည်ချက်ရှိတယ်ဆိုရှိနေသေးပဲဒါပေမဲ့အဲ့ဒါကဓမ္မဟောင်းကာလမှာယေရှုခရစ်တော်ရဲ့အသွေးကိုပုံဆောင်တဲ့အရေးပဲဖြစ်တယ်ဒါကြောင့်အဲ့ဒီကာလမှာတော့တလိษံအသွေးကအပြစ်ကိုတစ်နှစ်တာပဲအာမခံပေးတယ်တစ်နှစ်စာပဲဖုံးအုပ်ထားပေးတယ်စေးကြောတာမဟုတ်ဘူးဒါကြောင့်အဲ့ဒီရစ်ပူဇော်သောသူအပြစ်ခွင့်လွှတ်ခြင်းယူသောသူတွေအထဲမှာအမြဲတမ်းဘာကြံတယ်လဲ guilty ဆိုတဲ့အပြစ်ရှိတဲ့ခံစားချက်အမြဲတမ်းရှိတယ်ငါအပြစ်သားဖြစ်တယ်အပြစ်ရှိရင်ဘယ်တော့မှရင်ချင်းမရှိဘူးအမြဲတမ်းမလုံမလဲဖြစ်နေအောင်ပါပဲဆရာပီတာလဲလန်တို့ညီကိုကြီးကြောင့်အမြဲတမ်းပြောတယ်ငယ်တုန်းကသူ့မိကအဲ့တုန်းကချိုးချင်းတော်မှချင်းတော်မှစားဖို့ခက်တယ်ဆိုတော့ခရက်နေပြန်လာချိုးချင်းလက်ဆောင်ပါလာတယ်ညီကို3ယောက်တစ်ယောက်ကို3လုံးစီပေးတယ်ဒီနေ့ခွဲတန်လုံလောက်ပြီးမြဆန်ချောင်းစိုးမယ်ဆိုတော့အမေကကြိုင်းနဲ့ထုတ်ကိုတနေ့ဖွတ်ထားလိုက်တယ်တာအကြီးကဘယ်မှာဖွတ်ထားသလဲဆိုတာတေချာချောင်းကြည့်ထားတယ်အမေနော်ဆိုတော့အမေဇီးသွားတဲ့အခိုက်တန်လေးမှာတာကြီးကညီကိုရောက်စေးုံတယ်သူတယောက်တည်းပဲစားရင်လည်းအတိုင်ခံရမယ်အဲ့ဒီမှာဒလာ2ကောင်ရှိတယ်ဆိုမလွယ်ဘူးအဲ့ဒီမှာတည်င်းပေး2ကောင်ရှိတယ်ဆိုတယောက်တည်းသွားပြီးတော့စားလို့မရတဲ့ခါကျတော့
အဲ့ဒီညီနှစ်ယောက်စီးရုံနဲ့ကဲမင်းတို့ချိုးချင်းစားချင်းလားဟာစားချင်းလားပေါ့အေးဒါဆိုမင်းတို့အမေပြန်လာရင်မပြောနဲ့ပြုတ်လို့ကတော့စောပလော်တီးခံရမယ်ဆိုတဲ့ခါကျတော့သူတို့လည်းတဘောတုံနေတယ်ငါးလုံးစီလောက်တစ်ခါတည်းပေးလိုက်တယ်အမေပြန်လာမှဆိုလို့မြို့ငုံတော်မုံတစ်ခါကုတ်နဲ့ဝါပြီးအမြန်ဆုံးကုန်အောင်နော်တချို့တွေကြုံဘူးကြမှာပါအမြန်တစ်ခါတည်းရှင်းလိုက်တယ်ခဏနေတော့အမေကချင်းတောင်းတဲ့ဈေးနေပြန်လာတယ်ဆိုတော့တားကြီးနဲ့တားလက်ကတော့နည်းနည်းအကြီးပိုင်းရောက်ပြီဆိုတော့သူတို့ကမသိတယ်လို့ပဲခတ်တီတင်နေတယ်ဒါပေမဲ့အငယ်ကောင်းကတော့ငယ်သေးတဲ့ကကျတော့ဘလူးမဟန်ဆောင်လို့မရဘူးမလုံးမလဲဖြစ်နေတာအမေရောက်တယ်ချက်ချင်းပဲအမေဈေးတော့တတ်တော့ချိုချင်းကိုမစားအောင်တော့တခါတည်းပြောလိုက်အမေအေးဟေးကောင်လာခဲ့ဆိုပြီးတခါတည်းစစ်လိုက်တာအကုန်အမှုပေါ်တော့အားလုံးစော်ပလော်တီးခိုင်းရတယ်ပြောချင်တာကကို့မှာမဟုတ်တာတကူလှုပ်ထားရင်အမြဲတမ်းလူကအသက်ကြီးလာဟန်ဆောင်တာအရန်တော်တယ်လေဒါပေမဲ့တကယ်ယူသားဖြိုစင်တဲ့အရွေမှာတော့မလုံမလဲဖြစ်ရတယ်မလုံမလဲဖြစ်ရတယ်အမြဲတမ်းစိတ်တထင်းထင်းဖြစ်နေတယ်အရင်တော့ကျွန်တော်ဒီမပုံတင်ဒီလုတ်မပုံနဲ့မဟုတ် passport လုတ်တယ်ဆိုမြန်မာပြည်မှာပညာအရေးချင်းနေရာမှာတော်တော်ဒုက္ခရောက်တယ်နော်ကိုယ်လည်းပညာတတ်ထားတော့မဟုတ်ပါအများစုကတော့ဘာရေးကြလဲ8တန်းအောင်တော့နော်9တန်းအောင်ဆိုတော့ဘွေရဆိုရင်တော့ဘယ်လိုရော်ကြီးလဲပေးရတယ်အမလေးဟိုမှာထောက်ကန်စားယူအရန် process တားကြတဲ့ခါကျတော့ဘလောက်ပဲဒေါက်တာပဲဘလောက်ပဲ10တန်းပဲတစ်ခါပဲအောင်အဲ့ဒီမှာတော့8တန်းအောင်ဒါမှမဟုတ်9တန်းအောင်အဲ့လိုပဲရေးရတယ်နော်တချို့တွေကပတ်စံပေးတဲ့ခါကျတော့ဘာမှမစစ်ဘူးဒါပေမဲ့ပတ်စံမပေးတဲ့ဖွဲ့ကျတော့သူတို့စစ်တယ်မင်းဒီယာရေးတဲ့တေချလာတဲ့ငါတို့မင်းတို့ရဲ့နောက်ကျောင်းရာဆွေနေငါတို့ကျောင်းတွေစုံစမ်းมาတဲ့အေးမိလောက်ကတော့မင်းတို့တရားဆွဲမယ်ဆိုတော့ကိုယ်လည်းရေးထားပြီးသားဆိုဟုတ်ပါတယ်9တန်းအောင်ဆိုအဲ့ဒါနဲ့အတီးပြိုးရတာပေါ့နော်ဒါပေမဲ့အဲ့ဒီ passport မရမချင်းကစိတ်ထဲမှာရဲမြင်ကြောက်နေငါ့ရဲ့နောက်ကျောင်းရာဆွေမရှာပြီးတော့တခါတည်းကျောင်းတွေမှာစုံစမ်းမလားအဘွေရမှန်တိသွားမှာကိုကမဟုတ်တာတကူလှုပ်ထားရင်လေအလကားနေနဲ့ရဲရင်ချင်းမရှိဘူးအမြဲတမ်းစိုးရင်စိတ်ရှိနေတယ်ဒါကြောင့်ဓမ္မဟောင်းကာလမှာရှိတဲ့လူတွေကအပြစ်ခွင့်လွှတ်ခြင်းကိုအသွေးအပြည့်ယူထားပြီးမဲ့သူတို့ထဲမှာဘယ်တော့မှရဲရင်တော့စိတ်မရှိနိုင်ဘူးမလုံးမလဲအမြဲဖြစ်နေတယ်ဘယ်တော့ဘုရားခင်ငေါ့ဆော်မလဲဘယ်တော့ငေါ့ဘုရားခင်ဆုံးမလဲတခုဒုက္ခရောက်လဲငါမကောင်းခဲ့လို့ငါကိုတော့ခံနေရပြီဆိုရဲအမြဲတမ်းဒီစိတ်ကိုပဲခံစားနေရတယ်ဒါကြောင့်တနှစ်တိုင်းအပြစ်ခွင့်လွှတ်ခြင်းတော်ယူရတယ်ဒါပေမဲ့ဘရိငင်တရားအသစ်မှာယေရှုခရစ်တော်အသွေးတော်ကအဲ့လိုမဟုတ်ဘူးယေရှုခရစ်တော်တလိဆန်သွေးမဟုတ်ဘူးယေရှုခရစ်အသွေးတော်ကိုယ်တိုင်သွန်လောင်းခဲ့တယ်ကျမ်းစာကပြောတယ်ယေရှုခရစ်တော်အသွေးတော်တွေငါတို့အပြစ်ရှိသမျှကိုစေကြောတော်မူ၏အားလုံးလိုက်ဆိုပါဘုရားခင်၏သားတော်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုစေကြောတော်မူ၏လာကြတရားစင်ကြကုန်အံ့သင်တို့အပြစ်များသည်ကပလာလိုနေတော်လဲမိုးပွင့်တဲ့မကဖြိုစင်စေမယ်ဟာလေလုယာဟာလေလုယာလက်ခုပ်တေးလက်ထွေယေရှုချီးမြှောက်ရအောင်အာမင်ယေရှုအသွေးတော်ကဖုံးထားတာမဟုတ်ဘူးကျမ်းစာပြောတယ်စေကြောလိုက်တယ်စာလံ103မှာပြောတယ်အရှိမျက်နှာစွန်းသည်အနောက်မျက်နှာစွန်းနဲ့ဝေးတကယ်တော့ငါတို့အပြစ်များကိုငါတို့ ਨੇ ဝေးစေတော်မူ၏ပြောချင်တာကအဆုံးအစမရှိလုံးဝမေ့ပြောက်ခြင်းဆိုတဲ့အရာထဲမှာဘုရားခင်လွန့်ပလိုက်ပြီးငါတို့ ਨੇ ဝေးကွာစေပြီကျွန်တော်ဖုန်းထဲမှာရှိတဲ့မကြိုက်တဲ့ဖိုတိုတွေနော်ရိုက်တာတော့တကုံရိုက်ထားတော့ပုံ100လောက်တပုံးမှအစိမ့်မပြေဘူးနော်အမြဲတမ်းရိုက်တဲ့သူပဲစိတ်ဆိုးနေတယ်အဲ့ဒါစိတ်ဆိုးလို့မရဘူးသူကမိတ်တူကောင်းမှမူရင်လည်းကောင်းပါအောင်နော်ငါ့လောက်မရိုက်ပြူဆိုအမြဲအမျိုးသမီးစိတ်ဆိုးတဲ့ကင်မရာမင်းလောက်တာလည်းမသက်သာဘူးနော်ဆိုတော့ကိုလည်းနောက်ဆုံးစိတ်ဆိုးအဲ့ဒါမိတ်တူကောင်းမှမူရင်ကောင်းမှာဆိုတော့နောက်ဆုံးမဖြစ်တဲ့နာဖြစ်ကောင်းမှမကောင်းဆိုရကကျတော့ကျွန်တော်ယေရှုခရစ်တော်အသွေးတော်ကနော်စေးကြောတယ်ဆိုတော့ကျွန်တော်မကြိုက်တဲ့ပုံတွေအကုန် select လုပ်တယ်ပြင်တစ်ချက် delete လုပ်တာနဲ့နော်နောက်တနေရာမှာလဲသူက delete လုပ်တာဖုန်းထဲမှာတော့နှစ်ခါတော့တင်ထားပေးသေးတယ်နော်အဲ့ဒီ delete လုပ်တာနောက်တစ်ခါအဲ့ဒီမှာ permanent delete ပြန်လုပ်ဖို့လိုတယ်ဆိုတော့ဖုန်းထဲမှာတော့မကြိုက်တာတော့ delete လုပ်ရတယ်နော်ဖယားကပူခင့်မိတယ်ဟိုးလွန်ခဲ့တဲ့နှစ်ပေါင်း2000ကလေးကလက်ဝါးကားတဲ့ယေရှုအသွေးတော်အပြင်ကျွန်တော်တို့အပြစ်ရှိသမျှကို select လုပ်ပြီးတော့အကုန် permanent delete လုပ်လိုက်ပြီ hallelujah ဟေဘရဲ80နှစ်မှာပြောတဲ့လိုက်ဆိုပါသူတို့ရဲ့ပြစ်မှားခြင်း
လွန်ကျိုးခြင်းများကိုငါသည်မအောက်မေ့ဘဲနေမည်ဟုထာဝရဘုရားမိန့်တော်မူ၏ I will remember no more their sins သူတို့ရဲ့အပြစ်တွေကိုငါဘာဖြစ်လဲမမှတ်မိတော့ဘူးမေ့ပြောက်လိုက်ပြီ He forgive and forget လူကတော့ခွင့်လွှတ်ပေမဲ့မမေ့ဘူးဆရာငယ်လေးတတိထားမင်းကပတ်စံချီးပြီးတဲ့ခါရှိပြီဒီတစ်ခါတော့မလွယ်ဘူးနော်မင်းကခွင့်လွှတ်တာ၃ချိန်ရှိပြီနောက်တစ်ခါမလွယ်ဘူးမှတ်ဆိုတော့ခွင့်လွှတ်ပေမဲ့ကျွန်တော်မမေ့ဘူးဒါလူတဘာဝဒါမဲ့ဘုရားသခင်ဒီခွင့်လွှတ်တဲ့လုံးဝမေ့ပြောက်လိုက်ပြီ Hallelujah ဒါကြောင့်နော်တခြင်းတစ်ပုဒ်ထဲမှာ hymn တခြင်းထဲမှာအပြည့်မမြင်ပါဘူးကြားဘူးလားဆိုတော့ယေရှုအသွေးတော်ကစေးကြောပြီးတဲ့ချိန်မှာဖယားသခင်တင့်ကိုကြီးတဲ့ခါမှာအပြည့်မမြင်တော့ဘူးချစ်ချင်တာပဲသိတယ် Hallelujah Amen ဒါဆိုဖယားကဘလိုင်းဖြစ်နေတာလားနော်မျက်စိကန်းနေတာလားမမြင်ချင်ဟန်ဆောင်တာလားမဟုတ်ရပါဘူးယေရှုခရစ်တော်ရဲ့အသွေးတော်ရဲ့စေးကြောနိုင်ခြင်းဟာအလွန်တကူပါသောကြောင့်ဖြစ်တယ်ကပလာလိုနေတော်လဲမိုးပွင့်တဲ့မကဖြူစင်စေတော့ယေရှုအသွေးတော်ဖြစ်တယ်လက်ကုပ်တီးလက်ဖြောက်ချီးမွမ်းရအောင်ဟာလေလုယာဒါကြောင့်မိမိကိုယ်ကိုအပြစ်ရှိတယ်ဆိုတဲ့ခံစားချက်ကနေလွတ်မြောက်မှုဘုရားခင်အထူးကောင်းချီးပေးပါစေနောက်လူမီဒီကကျမ်းစာပဲခရစ်တော်၌ရှိလျင်အသစ်ဖန်ဆင်းတော်အသစ်ပြုတ်ပြင်တော်တတ္တဝါဖြစ်တယ်မြန်မာလိုတော့အသစ်ပြုတ်ပြင်တယ်အင်္ဂလိပ်လိုက new creation အဲ့လိုသုံးထားတယ်အသစ်ဖန်ဆင်းတော်တတ္တဝါဖြစ်တယ်အသက်ကြီးတဲ့ဘာသာရေးဆရာတောက်ကမေးတယ်ကျွန်တော်တဲ့ငရဲကနေလွတ်ပြီးတော့ကောင်းကင်ရောက်ဖို့ရန်အတွက်ထာဝရတက်ကိုရဖို့ကျွန်တော်ဘာလုပ်ရမလဲတဲ့သူ့မိခေါင်းကဘာလဲဘာလုပ်ရမလဲမိခေါင်းကမှားနေတယ်နော်ဒါပေမဲ့ယောမ9ထဲမှာကျတော့ပေါလုကဘာပြောလဲအဘယ်သူငါ့ကိုကယ်မလဲဒါကြောင့်တင်ငရဲကနေလွတ်ဖို့ကဘာလုပ်ရမလဲမဟုတ်ဘူးဘယ်သူကယ်မလဲဆိုတော့ person ဖြစ်တယ်အကျင့်ကကယ်မှာမဟုတ်ဘူးပုဂ္ဂိုလ်ကပဲကယ်မှာဖြစ်တယ်ဆိုတော့ဒီမိခေါင်းဒီဘာလို့ရမလဲမေးတဲ့ခါမှာယေရှုကပြောတယ်ဘာလို့ရမှာမဟုတ်ဘူးနော် you must be born again သင်ဒုတိယအကြိမ်မွေးခြင်းခံရမယ်ဒုတိယအကြိမ်ပြန်မွေးရမယ်ခေါင်းကုတ်တယ်ဆယောက်ကြည့်တယ်နော်သူ့ကြည့်တယ်အသက်ကပြင်80လောက်ဖြစ်နေပြီဆိုတော့ဆရာပဲမားတာလားဒုတိယအကြိမ်ပြန်မွေးမယ်ဆိုတော့သူကမေးတယ်သူလည်းအရန်ယူသားတယ်ဒါဆိုရင်ယေရှုတဲ့ကျွန်တော်အခုအသက်80လောက်ရှိပြီအမေရဲ့ bite ထဲမှာဘယ်အပေါက်ကနေပြန်ဝင်ပြီးတော့ဘယ်အပေါက်နဲ့ပြန်မွေးမှာတော့နဲ့ဘယ်လိုဝင်ပြီးတော့ဘယ်လိုပြန်မွေးရမှာလဲတဲ့နော်ဆိုတော့ခရစ်တော်ပြောတဲ့စကားတဲ့တခါလေးနော်လုံးဝလေထဲမှာအထက်ကနေပြောတာ you must be born again ဆိုတော့ဟိုလူကတခါတည်း shock ရသွားတာနော်တဲ့ပဲသူလဲအရင်ယူသားတယ်ကျွန်တော်ဘယ်လို bite ထဲမှာဘယ်လိုပြန်ဝင်ပြီးတော့ဘယ်ကနေဘယ်လိုမွေးမှာလဲမဟုတ်ဘူးအဲ့ဒါတန်ရှင်တော်ဝိညာဉ်တော်အပြင်ဖြစ်တယ်ဟာလေလုယာဟာလေလုယာဆိုတော့ဘယ်လိုမွေးခြင်းခံရလဲယေရှုခရစ်တော်ကိုနှလုံးသားထဲမှာယုံကြည်လက်ခံပြီးတော့မိမိအသက်သခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်ဝန်ခံတဲ့အချိန်တစ်ချိန်တည်းမှာဘာတွေဖြစ်သွားတယ်လဲဆိုရင်တင်းရဲ့လူဟောင်းဟာယေရှုနဲ့တကြိုလိုက်တယ်တင်းရဲ့လူဟောင်းကလက်ဝါးကားတွေမှာယေရှုနဲ့တူတည်တယ်တင်အဲ့ဒီယုံကြည်တဲ့တည်ငါအချိန်လေးမှာတန်ရှင်တော်ဝိညာဉ်တော်ယေရှုကိုတည်ခြင်းမှာထမြောက်စေတဲ့ဝိညာဉ်တော်ဒီတင်အထဲမှာအသစ်တော်လူကိုဖွားမြင်စေလိုက်တယ်ဟာလေလုယာအာမင်အဲ့ဒီဖွားမြင်တဲ့လူကိုကျွန်တော်ကနားလည်ဖို့လိုတယ်ဒါကြောင့် if you are in Christ you are a new creation သင်ဟာခရစ်တော်၌ရှိပြီးယေရှုကိုယုံကြည်လက်ခံပြီးဆိုရင်သင်ဟာအသစ်ဖန်ဆင်းခြင်းကတော့လူသစ်ဖြစ်တယ်ဒီနေ့ကျွန်တော်ပြောမယ်အဲ့ဒီလူသစ်ဟာကျမ်းစာပြောတဲ့ယောတိယောလေးထဲမှာငါတို့ဒီလိုက်ဆိုပါငါတို့ဒီခရစ်တော်နေတူဤလောက၌ဖြစ်ကြ၏တင်းရဲ့အတွင်းလူအသစ်ဖွားမြင်တဲ့ဝိညာဉ်လူသစ်ဟာဘာဘယ်သူနဲ့တူလဲဆိုတော့ယေရှုခရစ်တော်နေတူဟာလေလုယာဒါကြောင့်ကျမ်းစာက inner man and outward man ဆိုအမြဲတမ်းပြောတယ်အပြင်လူဆိုတာဒီကိုယ်ခန္ဓာအပုတ်ကောင်ပြောနေတာဒီကိုယ်ခန္ဓာကတော့နော်အသက်ရွေရလာတာနဲ့မြပျက်စီးခြင်းကိုအိုးတည်နေတာငယ်တဲ့ချိန်မှာတော့ငယ်ကုံနဲ့လှလှပပလေးနဲ့အလားမပြင်းလဲသူ့ငကူအလှရှိပြီးသားဒါပေမဲ့ဘတ်တိတ်လောက်တာများလာရင်မက်ကပ်များများလိုအပ်လာပြီဒီမှာနော်ဟိုမှာတာချီလေးကဆရာမကြီးလည်းရောက်လာတယ်မျက်ခုံးမွေးဆွဲခြင်းနဲ့သူ့စီမှာသွားဆွဲနော်
ဆိုတော့မဖြူနော်လေရောက်လာပြီဆက်အရန်တော်တယ်နော်မလာတဲ့သူလုံးဝလှသွားစေမယ်အသားမဲတဲ့သူတခါတည်းဖြူဆွတ်စေရမယ်နော်ဆိုတော့အပြင်လူကတော့ကျွန်တော်ရဲ့ make up အလား foundation ဒီအကူငီကျွန်တော်များများလိုအပ်တယ်ဟုတ်ပါသလားတချို့ဒီဟိုထိပ်ပြောင်တဲ့ပွဲတွေလည်းဒီခေတ်မှာအကူငီယူလို့ရတယ်နော်စပင်တွေပြန်ဆက်တခါတည်းအတူတက်မှအစ်စ်တက်မလားပြောချင်ဒီကူခန္ဓာကတော့အသက်ကြီးလာလေးနော်မျက်နှာစမြန်မာပြည်လမ်းလိုပဲအဖို့တစ်တွေများလာတော့ make up ထိုဒီဖု့ဖို့လိုအပ်လာတယ်ဒါကသူ့တဘာဝသူ့သွားတဲ့လမ်းဒါပေမဲ့ကျန်းစာအတွင်းလူမူကဆိုအတွင်းလူဆိုတာရှိတယ်အဲ့ဒီအတွင်းလူသည်ယေရှုနဲ့ထပ်တူညီတဲ့ယေရှုနဲ့သဘောတူတဲ့ယေရှုကဲ့သို့ဖြစ်သော 100% ဖြောင့်မတ်သောသူဖြစ်တယ် 100% တန်ရှင်သောသူဖြစ်တယ် 100% ဖျားရှင်မှာခိုက်တန်သောလူတစ်အထဲမှာမွေးဖွားနေပြီဟာလေလုယာဒါကြောင့်အတွင်းလူနဲ့ကျွန်တော်သဘောတူရမယ်အပြင်လူကတော့ကျမ်းစာပြောပြီးတော့ဖောက်ပြန်ပျက်စီးခြင်းတို့ရောက်တော်လဲအတွင်းလူမူကတနေ့ထက်တနေ့ပြုပြင်ခြင်းကိုခံရတယ်ဟာလေလုယာအဲ့ဒီယေရှုခရစ်တော်ဟုတ်တယ်ငါပြည့်တွေယူသွားပြီငါဟာသူ့အသွေးတော်ကြောင့်ငါပြည့်တွေစေးကြောပြီးပြီသူဟာတေခြင်းမှာ၃ရက်မြောက်သောနေ့မှာထမြောက်သောဖခင်သခင်ဖြစ်တယ်သူဟာငါရဲ့ကျေးဇူးရှင်ဖြစ်တယ်ဆိုတာကိုယုံကြည်လက်ခံတဲ့နေ့ဟာတင်းရဲ့ဘဝပြောင်းလဲတဲ့နေ့ဖြစ်တယ်လူဟောင်းတည်ပြီးတော့ဖယားအထဲမှာဘဝအတစ်ကိုစသောနေ့ဖြစ်တယ်အဲ့ဒီမွေးဖွားတဲ့လူတရားရှိမှာဖြောင်းမတ်သောသူဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒီနေ့သင်ဒီယေရှုခရစ်တော်ယုံကြည်လက်ခံတော်သူဖြစ်တယ်ဆိုရင်ဖယားတခင်ရှိမှသင်တာဘယ်သူဖြစ်သွားလဲဘယ်သူဖြစ်သွားလဲဖြောင်းမတ်တော်သူဖယားသားတန်ရှင်တော်သူဟီဘရဲ30အပိုင်ငယ်30ချက်လောက်ထိုးပြလို့ရမလားဟီဘရဲခိုင်း30အပိုင်ငယ်30ဟီဘရဲခိုင်း30အပိုင်ငယ်30နဲ့ဆက်လေးကိုဖတ်ရအောင်30မှာဘာပြောလဲဆိုတော့သူအလိုတော်နဲ့ညီယေရှုခရစ်ကိုယ်တော်ကိုတခါတည်းပူဇော်သောအဖြစ်ငါတို့သည်စင်ကြယ်ခြင်းသို့ရောက်ကြ၏ဘယ်သူရဲ့ရစ်ပူဇော်ခြင်းလဲယေရှုခရစ်တော်ရဲ့တစ်ချိန်ရစ်ပူဇော်ခြင်းအဖြစ်လိုက်ဆိုပါငါတို့သည်စင်ကြယ်ခြင်းသို့ရောက်ကြ၏နောက်အပိုင်ငယ်ဆက်လေးလိုက်ဆိုအကြောင်းမူကားစင်ကြယ်သောသူတို့သည်ထာဝရစုံလင်ခြင်းအကျိုးကိုရစေခြင်းကတခါတည်းပူဇော်ခြင်းအပြင်ပြုတော်မူ၏30မှာတော့ပြောတယ်တစ်ချိန်ရစ်ပူဇော်ခြင်းအပြင်စင်ကြယ်ခြင်းတို့ရောက်တယ်ပြောချင်တာအပြစ်ရှိသမျှခွင့်လွှတ်ခြင်းခံရတယ်အပိုင်ငယ်ဆက်လေးမှာအပြစ်ခွင့်လွှတ်ခြင်းရယုံတယ်မကောက်တစ်ချက်ပြန်ထိုးပြီးပါစင်ကြယ်သောသူတို့သည်တဲ့ဘာဖြစ်ဖို့လဲထာဝရစုံလင်သောသူဖြစ်မိအကြောင်းထာဝရဒီထဲမှာတော့မပြောနော်ထာဝရစုံလင်ခြင်းအကျိုးကိုရစေခြင်းကတခါတည်းပူဇော်ခြင်းအပြင်ပြုတော်မူ၏အဲ့ဒီကျမ်းစာ he has made perfect forever လူအမြင်မှာတော့တင်မစုံလင်ဘူးအားနဲ့ချက်တွေများစွာအပေါ်ယံမှာရှိနေတယ်ဒါပေမဲ့အတွင်းလူဟာဘာဖြစ်နေလဲဖယားခင်အထဲမှာတရားမှာတရားလုံးဝစုံလင်သောအပြစ်ကိုတစ်စက်မှမလုပ်ဖို့သောဖြောင့်မတ်သောသူဖြစ်တယ်ဟာလေလုယာနောက်နိကောအခန်းကြီး9အပိုင်ငယ်27ထဲမှာပြန်ကြည့်ခြင်းနဲ့နိကောအခန်းကြီး9အပိုင်ငယ်27ထဲမှာကျွန်တော်နဲ့တို့လိုက်ဆိုပြီးအဘယ်ကြောင့်နေဟုမူကားဖယားခင်သည်အပြစ်နဲ့ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏အကြောင်းမူကားသူတို့ဖတ်မယ်အကြောင်းမူကားငါတို့သည်ထိုသူအဖြစ်ဖယားခင်ရှိတော်၌ဖြောင့်မတ်တော်သူဖြစ်မိအကြောင်းဒီထဲမှာဘာစကားလုံးတွေ့ရလဲဆိုတော့ဖြစ်ချင်းကိုတွေ့ရတယ်လှုပ်ချင်းမပါဘူးเนาะဖယားအပြစ်ရှိအပြစ်နဲ့ကင်းစင်သောသူဆိုယေရှုပြောတာအပြစ်နဲ့ကင်းစင်သောယေရှုကိုတဲ့ငါတို့အတွက်ကြောင့်ဘာဖြစ်စေလိုက်တာလဲအပြစ်ရှိသောသူဖြစ်စေတော်မူ၏ဒါဆိုမိမယ်ယေရှုကအပြစ်လှုပ်ဘူးလားမားခဲ့ဘူးလားမူတာတွေပြောခဲ့ဘူးလားပြင်းရတော့ချိုးပေါက်ခဲ့ဘူးလားတခုမှမချိုးပေါက်ခဲ့ဘူးသူကအပြစ်တကာရှာကြတယ်ဆွဲချက်တင်စီအပြစ်တစ်စက်မှမတွေ့ရဘူးဒါပေမဲ့အပြစ်တစ်ခုမှမလုပ်တော့သူကဘာဖြစ်သွားလဲအပြစ်ရှိသောသူနော်အင်္ဂလိပ်လို he became sin
ตัวอภิสุเรอภิเก่านี้เพียตัวเรอะไรพิชินอายุจีเรเนาะพิชินเนี่ยลุชินส่วนมาดูอุมาสุวาสุดีมาตะชูดีไม่ไหมเอาบีงี้เลียบาลูมิวเลยเตียวลูมิวเอาบีเตียวลูมิวสุดท้ายเอาจีสุดท้ายเราอย่าบีสุดท้ายเตียวอาซาลูเตียวลูมิวเพียตัวอะไรล่ะมาหูเตียววัดส่งดีวัดลูเตียวลูมิวเพียตัวอะไรล่ะเตียวปีมาหนีลูเตียวเพียตัวอะไรล่ะมาหูบูเนาะลูชิงอะบ้ามาเปียงเลยสิเนี่ยบูเขาบอกเลยเนาะสุดท้ายบ้าพี่ลูเตียวลูมิวเพียตัวเลยสุดท้ายเตียวมีบ้านนับบ้านนี้เป่าพวลาเด็ดบ้าพี่เลยอัลลูบ้ามาลูเลยอะเป็นบ้าพี่ตัวเลยเตียวลูมิวเพียตัวเลยนี่ดาการ์มีมาปีมานี่เลยมีมาปีมานี่เป็นไหมตัวยังพิชิตเปียงละมาเปียงมูเตียวลูมิวพิชิตนี่เสียเป็นเอาไปตัวงาเตียวมาใจวัวงากะลาเบเจกะลาสานิ่งกันสัตว์เตียวกะลาพิจตัวมั้งล่ะมาพิจตัวเล่าชินเนี่ยพิชิตมาดูเนาะพิชิตก็พายไปเบมาเบนนี่บาซาโอ้บาอวดซาเบวัวตัวยังพิชิตเตียวลูมิวพิชิตอเมชินนี่เดียดากาพิชิตဒါကြောင့်ကျွန်တော်ရဲ့ဖြစ်ချင်းကလည်းပါအရင်ကအပြစ်သားလေအပြစ်သားကတိတ်ခါတော်ရဖြစ်ဖြစ်ရိတ်ခါတော်ရဝတ်စုံပြီးဘယ်နဲ့ထဝတ်လဲအပြစ်သားအော်တခါလေတင်ကန်းနေပတ်လဲအဲ့ဒီအပြစ်သားဟာတင်ကန်းကြောင့်မပြောင်းတော့သူ့ရဲ့ဖြစ်ချင်းဘယ်တော့မှပြောင်းမှာမဟုတ်ဘူးဘယ်မှာပဲပြောင်းသွားလဲဆိုတော့ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့နေ့မှာအဲ့ဒီလူဟောင်းဆိုအပြစ်သားဆိုတဲ့လူဟောင်းဟာတည်သွားတယ်ယေရှုခရစ်ယုံကြည်တော်သူဝိညာဉ်တော်ကအထဲမှာလူတစ်ဆိုတဲ့လူအတိဝိညာဉ်အတိကိုထည့်ပေးလိုက်တဲ့အခါမှာအဲ့ဒီသူ့ရဲ့ဖြစ်ချင်းအတိကိုရတယ်အဲ့ဒီဖြစ်ချင်းအတိကပါလေဖြောင်းမတ်တော်သူဖယားသားဟာလေလုယာအဲ့ဒီဖြစ်ချင်းကဘယ်တော့မှမပြောင်းလဲတော့ဘူးအာမင်ဒါကြောင့်ဖယားမိသားစုထဲမှာမွေးဖွားပြီးဖြစ်တဲ့အတွက်တင်နာအမြဲတမ်းဖြောင်းမတ်တော်သူဖြစ်နေစေပဲဟာလေလုယာတခါလေစိတ်တူတယ်နော်ဖြစ်ချင်းပြောင်းသွားလားตัวနည်းနည်းစိတ်ဆူတာနဲ့မင်းစိတ်ဆူတဲ့အတွက်တရုတ်ဖြစ်တာနည်းနည်း90%ခိုင်တော့ယော့တယ်လို့မပြောဘယ်တော့မှစိတ်ပဲတူစိတ်ပဲရှိနော်တရုတ်စားပဲစားဘယ်စားပဲစားသူ့ရဲ့ဖြစ်ချင်းကမပြောင်းတယ်လို့ငါတို့ဒီလည်းပဲဖယားသားဖြစ်ပြီးတကဟုတ်တယ်အပေါ်ယံကတော့မစုံနိုင်ဘူးတခါလေအားနဲ့ချက်ရှိနေသေးပဲအာဘီယန်ဆိုရင်သူ့ရဲ့မိန်းမောက်ဘယ်လိုပြောလဲဆာရာလေမင်းကအရန်ချောတယ်အရန်လှပတယ်သူ့ရဲ့ Facebook အကောင့်မှာကြည့်လိုက်အမြဲတမ်း follower သိန်းချီရှိတယ်ဆာရာရဲ့နော်အကောင့်မှာအများကြီးသူတခု post တင်တာအကုန်တော့ like လုပ်ပေးသားပဲနော်အဲ့ဒါနဲ့လူတွေမေးကြတယ်တရက်ကျတော့သူတို့နှစ်ယောက် selfie ဆွဲပြီးတော့တင်လိုက်ရော message တက်လာတယ်မင်းဘေးနာဘဲရဘသူလဲတဲ့နော်ဆိုတော့အဲ့ဒါမေးကောင်းနေအဲ့ဒါတွေပဲတက်လာတဲ့ခါကျအာပြန်ကစိုးရင်လာတယ်တော့ကြာငါမိမလိုချင်တော့ငါ့ကိုတတ်လိုက်ရင်ငါဒုက္ခရောက်မှာဆိုတော့သူမိမပြောတယ်လူဒီဘာပဲမေးမေးနော်ဘေးနာဘဲရဘယ်သူလဲမင်းရင်ကျမယောက်ျားပါလို့မပြောနဲ့နော်ကျမရဲ့အကူပါလို့ပြောဆိုတော့သူလဲ messenger မှာအကုန် my brother ဘာငါပေါ့အကုန်လုံး my big brother ဘာငါဖြေတဲ့ခါကျတော့ဘယင်ကြီးကစနော်အဲ့ဒါ Facebook ကြည့်ရင်မူမတ်တယ်လည်းပြတယ်လေနော်ဒီမှာကြည့်ရှင်ဘင်ကြီးဒါကဘယ်လောက်ချောဘယ်လိုမိုက်တာနော်ဘယင်ကြီးကလည်း message ပို့လာတယ်အပြူလားဆိုတော့ပေါ့နော်ဆိုတော့အပြူစင်လာခဲ့ဆိုတော့ဘယင်ကြီးကတိမ့်လိုက်ပါလေရောနော်ဆိုတော့စဉ်းစားကြည့် तू မားတဲ့အမားကြောင့်သူ့မိန်းမရှုံးပြီလေနော်သူ့မိန်းမအသိန်းခံရတာအာဘီဟန် तू လှုပ်တဲ့လိန်ခဲလို့သိန်းခံရတာအဲ့ဒီညဘလောက်ချေခွဲမလဲစဉ်းစားကြည့်နော်မိုးချုပ်လာလေတတိယလေပေါ့အဲ့ဒီညမှာဂီတတလက်ကင်တချင်းဆိုတယ်ဘယ်စီကူမင်းရောက်နေမလဲဘယ်သူနဲ့မင်းရှိနေမလဲဒါကအာဘီဟန်စတဲ့ချင်းနော်လေးဖြူအနောက်မှဆိုလာတာဆိုအဲ့ဒီညတော့ဘလောက်ချေခွဲမလဲဒါပေမဲ့အနော်စရာကောင်းတယ်နော်ဖယားကအဲ့ဒီညမှာပဲဘယင်ကြီးကိုသူကဘောလုံးလို့ဆိုတော့ဘောလုံးဂူးသွဲ့မဲ့တကယ်လုံနေတာဘယင်ကြီးကအနီကပြတ်ဟဲအောင်မထီနဲ့ဒါကငါ prophet ရဲ့မိန်းမဖြစ်တယ်မင်းထီမီးပွင့်တော့မယ်ထွက်ဆိုပြီးတော့အနီကပြတ်လိုက်တယ်
ကန်ခွင့်မရလိုက်ဆိုတော့အဲ့ဒါကဘယ်သူလဲဆိုတော့ကျမ်းစာကပြောတဲ့ဖြောင့်မတ်သောအာဗြဟံဟာလေလုယာကျွန်တော်ထင်တာကကျမ်းစာထဲမှာပုတ်ကွေးဆိုတော့လုံးဝမှုသားလည်းမသုံး 100% ဖြောင့်မတ်တဲ့တန်ရှင်းတဲ့စုံနဲ့အချင်းတီလာအမြင်နဲ့ကောင်းနေတယ်ကျွန်တော်ထင်တာမဟုတ်ဘူးသူတော်မှသူ့မိမထမင်းနဲ့မှာပုံပြီးတော့ခိုနေတာဟောမိမငေါ့ကဲဆမ်းပါတယ်ငေါ့လူတွေတတ်တော့ငေါ့ကဲပါဆိုပြီးတော့အဲ့ဒါဘာလို့လဲယုံကြည်ခြင်းရဲ့ဖခင်ဟာလေလုယာကျွန်တော်ထင်တာအမြင်တာငါယုံတယ်တစ်ချိန်တော့အယမ်းကြီးကိုတက်တီကောင်းတဲ့ကျွန်တော်ယုံကြည်ခြင်းဖခင်ကြီးလို့ထင်နေတာမဟုတ်ဘူးကျမ်းစာတွေကပုပ်ကိုလေတင်းနဲ့ကျွန်ုပ်လူပဲနှာခေါင်းနှစ်ပေါက်နဲ့အသက်ရှူတာမျက်လုံးနှလုံးနဲ့ပဲအာမင်တင်းနဲ့ကျွန်တော်ကြောက်တတ်တယ်စိုးရင်တတ်တယ်တခါလေမှုတာတုံးတတ်တယ်ဒါပေမဲ့ဖခင်ကသူ့အကြောင်းကျမ်းစာမှာဏီကုံချုပ်တဲ့အခါမှာလိန်ညာသောသူဂျင်းကောင်လို့ဘယ်တော့မှမရည်ဘူးဟာလေလုယာအာမင်သူတစ်ချိန်တစ်ခါတလေတော့ဂျင်းတော့ထည့်တတ်တယ်ဒါပေမဲ့ဖခင်ကအကြီးစားဂျင်းကောင်လို့မပြောဘူးဖြောင့်မတ်တော်သူလက်ကုပ်တီးလက်ဖြောက်ချီးမွမ်းရအောင်ဟာလေလုယာဒါကြောင့်သင်ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့နေ့ကနေစပြီးတော့ဘာရထုတ်ရလဲအပြစ်ခွင့်လွှတ်ခြင်းတောင်မဟုတ်ဘူးခွင့်လွှတ်ခြင်းနဲ့တာတဲ့အပြစ်ကိုတစ်ချိန်တစ်ခါများမလုပ်ဘူးတော့ဖြောင့်မတ်တော်သူဟာလေလုယာလိုက်ဆိုပါကျွန်ုပ်ဒီယေရှုခရစ်တော်အဖြစ်ဖခင်ရှိမှဖြောင့်မတ်တော်သူဖြစ်တယ်ထာဝရဆုံးလင်းသောသူဖြစ်တယ်စင်ကြယ်သောသူဖြစ်တယ်အပြစ်တင်ခွင့်နဲ့လွတ်သောသူဖြစ်တယ်တတိယချက်မှာပြောခြင်းနဲ့အဲ့ဒီဖြောင့်မတ်ခြင်းတို့ရောက်တဲ့သူတွေရဲ့ကောင်းကြီးခုနလူတွေကတော့အတကုံလိုက်တဲ့သူမမီဘူးဘာဖြစ်လို့လဲအချစ်နဲ့လိုက်တယ်ဘာသာတရားနဲ့လိုက်တယ်ကိုယ်တူနဲ့လိုက်တယ်ဘယ်တော့မှမမီဘူးဘယ်သူကမီလဲမလိုက်တဲ့တပါးမျိုးသားတွေပြင်းငယ်တရားမရှိတဲ့ဖွဲ့တွေဖျားတရားတော့မရှာတဲ့ဖွဲ့တွေအဲ့ဒီမှာသူတို့တည်င်းကောင်းချပြီးတော့ယေရှုကကဲအသွေးနဲ့ဆေးကြောထမြောက်ပြီဆိုတာယုံကြည်လိုက်တာနဲ့ဟိုလူတွေနှစ်ပေါင်းထောင်ချီလိုက်တဲ့မမီခဲ့တဲ့ဖြောင့်မတ်ခြင်းကိုချက်ချင်းရသွားတယ်ဟာလေလုယာဟာလေလုယာဆိုတော့အဲ့ဒီဖြောင့်မတ်ခြင်းကိုမှီတဲ့သူတွေကျမ်းစာပြောတယ်ယောမအခန်းကြီး8ထဲမှာယောမအခန်းကြီး8အပိုင်ငယ်30ထို့ကြောင့်အဘယ်သို့ပြောမနည်းမူကားဖြောင့်မတ်ခြင်းကိုမှီအောင်မလုပ်တော့တပါးမျိုးသားတို့တွေဖြောင့်မတ်ခြင်းကိုမှီကြိုက်ထို့သောဆိုတော့ဘာဖြစ်လဲယုံကြည်ခြင်းအားဖြင့်မှီတော့ဖြောင့်မတ်ခြင်းကိုဆိုလိုတည်း sorry အဖြောက်ယောမ9ထဲမှာနော်သူတို့ဘာဖြစ်လိုက်မှီတာလဲယုံကြည်ခြင်းအားဖြင့်မှီတယ်တရားလူတွေဘာဖြစ်လို့မမှီကြတာလဲအကျင့်တရားပြည့်ညက်တရားနဲ့လိုက်တော်ကြောင်ဖြစ်တယ်ဟုတ်ပြီအဲ့ဒီမှီတော်သူတွေပေါ်မှာဘလူကောင်းကြီးတွေတက်ရောက်လဲကျမ်းစာပြောတယ်ဖခင်တခင်ဤသားတော်ဒီအများသောညီတို့တွင်သားအိုဖြစ်တော်မူမိကြောင်းဖခင်တခင်ဤရှိမစွာကတိတော်မူသောသူတို့ကိုသားတော်ဤပုံတရာနှင့်တငီတီးဖြစ်စေခြင်းကလိုက်ဆိုပါဖခင်တခင်သည်ရှိမစွာကတိတော်မူသောသူတို့ကိုသားတော်ဤပုံတရာနှင့်တငီတီးဖြစ်စေခြင်းကရှိမစွာကခွဲခတ်မှတ်သားတော်မူ၏ဘသူရဲ့ပုံတရာနဲ့အညီလဲသားတော်ဆိုတဲ့ယေရှုခရစ်တော်ရဲ့ပုံတရာနဲ့တငီဒီနော်ပုံတရာနဲ့အညီဆိုတော်တည်တယ်နောက်ထပ်အတီးပြုတ်ချက်ရောက်လာတယ်ပုံတရာနဲ့တငီဒီပြောချင်တာထပ်တူယေရှုကဲ့သို့ဖြစ်စေခြင်းကဘုရားရှင်ကဘာဖြစ်လဲရှိမစွာခွဲကမှတ်သားတယ်30ထဲမှာလိုက်ဆိုထို့သောခွဲကမှတ်သားနေတော့သူတို့ကိုခေါ်တော်မူ၏နံပါတ်မှာပါလေခွဲကမှတ်သားတယ်နံပါတ်2မှာခွဲကမှတ်သားနှင့်တော်သူတို့ကိုခေါ်တယ်နံပါတ်3မှာဆက်လိုက်ဆိုပါခေါ်တော်မူသောသူတို့ကိုလည်းဖြောင့်မတ်ရာ၌တည်စေတော်မူ၏အပြစ်တွေစေကြောပြီးတယ်တန်ရှင်းစေတယ်စုံလင်စေတယ်ဒါကြောင့်ဖြောင့်မတ်ခြင်းတရားဟာကောင်းကြီးမင်္ဂလာအားလုံးရဲ့အရင်းမြစ်ဖြစ်တယ်အဲ့ဒီဥယျာဉ်ထဲမှာ connection ဆုံးရှုံးသွားတယ် wifi မရတော့ဖခင်နဲ့ဘလူးမှဆက်သွယ်လို့မရဘူး VPN လည်းမရဘူးအဲ့တုန်းကနော်ဆိုတော့ဘလူးမှဖခင် access လုပ်လို့မရဘူး blessing นี่ဆုံးရှုံးသွားတယ်အခွင့်တကူအာဏာဆုံးရှုံးသွားလဲဖခင်ရဲ့ glory ဆိုတဲ့ဘုန်းတော်ဆုံးရှုံးခဲ့ရတယ်ဒါပေမဲ့အခုဖြောင့်မတ်ခြင်းတရားကိုရတဲ့အခါမှာအဲ့ဒီဆုံးရှုံးတဲ့ကောင်းချီးမင်္ဂလာအားလုံးထက်တာလွန်သောကောင်းချီးတင်းစီမှာပြန်ရောက်လာတယ်ရှိမစွာခွဲကန်တတ်မှတ်ထားတယ်ခေါ်တဲ့သူဘာဖြစ်စေလဲဖြောင့်မတ်ရာ၌တည်စီတယ်ဆက်လိုက်ဆိုပါထို့သောတည်စီသောသူတို့ကိုလည်းချီးမြှောက်တော်မူ၏ဟာလေလုယာ
ဒါကြောင့်တင်တာဖြောင့်မတ်သောနေရာမှာရောက်ပြီဆိုရင်အနောက်ကနေဘာလိုက်လာမလဲဟိုမဲမဲတူတူဟိုတရေလိုက်လာမှာမဟုတ်ဘာလိုက်လာမလဲချီးမြှောက်ခြင်းလိုက်လာမယ်ဟာလေလုယာဟာလေလုယာဒါကြောင့်တချို့တွေဟာဆရာဆုတောင်းပေးပါညနည်းနည်းမှောင်ပြီးအနောက်ကနေဟိုအရေးကအမြဲတမ်းလိုက်နေတယ်ဟာအမြဲတမ်းတရေချုပ်တယ်လို့ခန်းစားတစ်ချိန်လုံးကြောကအေးနေတယ်အဲ့လိုဆုတောင်းကန်တဲ့တယောက်တင်းတို့ဆရာတယောက်ကဆာလာ20အလွတ်ရလာတော့ပြောရတော့ငယ်တဲ့အလွတ်ရတယ်ဆာလာ73ဆုဆိုဆာလာ23ထာဝရဘုရားတိုးရင်ပြီးတော့အဆုံးသတ်ပါလဲ just ကေစင်စီကျွန်ုပ်ဒီဂျေဇုနဲ့ဂယုဏကိုတသက်လုံးခံစားပြီးထာဝရဘုရားအိမ်တော်မှာအစင်မြဲနေရပါလိမ့်မယ်နောက်တစ်ခါဆုပြန်ဆိုတယ်နောက်တစ်ခါဆုပြန်ဆိုတယ်4-5ခါလဲဆိုပြီးတော့တော်ပြီးတဲ့ဆရာဆုတောင်းစရာမလိုတော့ဘူးတဲ့ဟာလေလုယာကျွန်မသဘောပေါက်သွားပြီတဲ့အင်္ဂလိပ်ကျမ်းစာအပိုင်ငယ်6ဘာပြောလဲ surely goodness and mercy shall follow me all the days of my life hallelujah အကယ်စင်စစ်ဘုရားခင်นี่ကောင်းမြတ်ခြင်းနဲ့သူ့ရဲ့ဂရုဏာတော်ကောင်းချီးမင်္ဂလာများဒီကျွန်တော်အနောက်ကနေတစ်သက်လုံးတကောက်ကောက်လိုက်လိုက်မယ် hallelujah hallelujah okay ဆရာတန်ကင်တို့တစ်ချက်လောက်လာပေးပါအစရငယ်လေးရဲ့ဆက်ခွာပြီးရဲ့တင်နာဖြောင်းမတ်သောသူဖြစ်တဲ့အခါမှာအနောက်ကနေပါလိုက်လာလေဂျေဇုနဲ့ဂယုဏတော်ဟာလေလုယာမျက်နှာသားတွေလိုက်လာမယ်အာမင်ဒီမှာနည်းနည်းတော့ကြည့်အစားမဘယ်လောက်အားရစရာကောင်းလဲနော်ရိုးရိုးကောင်းခြင်းမရှယ်ကောင်းကြီးလိုက်လာမယ်အာမင်အခုကျွန်တော်ဖျားเจ้าတော့ okay ကျွန်တော်နောက်လိုက်ပါဖျားเจ้าမှာလည်းပဲဖျားရဲ့ကောင်းကြီးမင်္ဂလာကျွန်တော်နောက်ကနေလိုက်လာတယ်အာမင်ဘယ်နေရာသွားနတ်ဆိုးမတာနတ်ဆိုးမတော့တေချာကြည့်နတ်ဆိုးမဟုတ်ကောင်းကြီးမင်္ဂလာအခုကျွန်တော်အိမ်သားသွားတယ်အိမ်သားမှာလည်းဒီမှာကောင်းခြင်းမင်္ဂလာလိုက်လာတယ်ဟာလေလုယာအခုတချို့နေရာသွားတယ်အင်္ဂလိပ်သွားတယ်အနောက်ကနေဘာလိုက်လာမလဲဂျေဇုနဲ့ဂယုဏတော်ဒီကျွန်တော်နောက်ကနေတက်လုံးပါပြလဲလိုက်လာ okay thank you ပြန်ထိုင်လို့ရပြီဒါကြောင့်တင်းအနောက်ကနေတရေလိုက်လို့မြင်တိုင်းမှာဒီ3ယောက်မြင်အောင်ကြည့်ပါအာမင်တရေလိုက်မှာမဟုတ်ဘူးမုတ်ဆုမတော်လျက်ကန်ဆိုးခြင်းနဲ့လိုက်အဲ့ဒီစကပုံတွေတင်းနဲ့မဆိုင်တော့ဘူးဟာလေလုယာဖြောင်းမတ်သောသူနောက်မှာဘာလိုက်မလဲချီးမြှောက်ခြင်းကလိုက်လာမယ်ဂျေဇုနဲ့ဂယုဏတော်ဒီတစ်သက်လုံးခံစားရမယ်ဟာလေလုယာတခါတလေပဲမဟုတ်ဘူး feeling နဲ့မဆိုင်ဘူးဒါဂတိတော်ဖြစ်တယ်နောက်မာသဲ 6:33 မှာပြောတယ်နိုင်ငံတော်နဲ့ဖျားသခင်ဤနိုင်ငံတော်နဲ့ဖျားသခင်ဤဖြောင်းမခြင်းတရားရှေးဥစွာရှာပါနောက်မှထိုအရာမြောက်ပါဖြစ်လေထိုက်၍ပေးတော်မူမည်ကျွန်တော်တို့ကထိုက်၍ပေးမဲ့ရရင်ပေးပါလို့တောင်းဆိုခြင်းတာသူ့အစီအစဉ်တကြသွားမှာဘာရင်ရှာရမလဲဖျားရဲ့နိုင်ငံတော်ဖျားရဲ့ဖြောင်းမခြင်းကဲဘယ်လိုရှာမလဲအစမှကျွန်တော်ပြောပြီနော်အကျင့်နဲ့ရှာလို့ရလားဘာသာတရားရဲ့ထုံးနှံစင်နဲ့လိုက်လို့မီမလားလိုက်လေဝေးလေဖြစ်လိမ့်မယ်နော်နိုင်ငံတော်ဘယ်လိုရှာမလဲအခုဒီထဲမှာရှိတဲ့ဘုရားဘယ်နိုင်ငံမှာနေတာလဲမြောက်မြန်မာမို့နော်မြန်မာပြည်ထဲမှာနေတာမှတ်ထားဆိုတော့မြန်မာပြည်သားဖြစ်ပြီဆိုတော့မြန်မာနိုင်ငံရှာစရာလိုသေးလားမလိုတော့ဘူးထိုနည်းသူစွာတေနာယေရှုခရစ်တော်ကိုမိမိအသက်တခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံတဲ့နေ့ကနေစပြီးတော့သင်အထဲမှာဖခင်နိုင်ငံတော်တည်တယ်ဟာလေလုယာအဲ့ဒါမှတ်ထားယေရှုခရစ်တော်တခင်အဖြစ်အုပ်စိုးတဲ့နေဟာသူ့ရဲ့နိုင်ငံဖြစ်တယ်အာမင်ဒါကြောင့်ငါတို့ဒီနိုင်ငံတော်ကိုရှာတွေ့သွားပြီးဒါတည်းမကဘူးနိုင်ငံတော်ငါတို့အထဲမှာရှိနေတယ်ငါတို့ဒီလည်းနိုင်ငံတော်အထဲမှာရှိတယ်အပြန်လာနော်ခရစ်တော်ထဲမှာရှိတယ်ခရစ်တော်လည်းငါတို့ထဲမှာရှိတယ်အဲ့ဒီအိန္ဒိယနယ်စပ်မှာရှိတဲ့တယောက်နော်သူတစ်ချိန်လုံးနေတာဝါအိမ်နေ့တိုင်းစားတာလဲမြစ်ဟင်းစားနေတာနော်မြစ်လဲဝါပဲလေဟုတ်တယ်မလားတနေ့ကျအရန်ငင်းငွေလုံးနဲ့ဝါယုံနာမှာဝါကိုစကားပြောတယ်အော်ဝါရဲ့တဲ့မင်းအထဲမှာလဲငါနေတယ်မင်းလဲငါအထဲမှာနေတယ်ငါတော့တလုံးတော့ဖြစ်နေနေတာလဲဝါအိမ်ထဲမှာသူနေတယ်သူ့ထဲမှာလဲမြစ်ဟင်းစားသူ့ထဲမှာဝါဒီမရောက်လားအဲ့လိုပဲငါတို့ကခရစ်တော်ထဲမှာရောက်တယ်ခရစ်တော်လည်းငါတို့ထဲမှာနေတယ်အဲ့ဒါနိုင်ငံတော်ပဲဒါကြောင့်ခရစ်တော်မေးတယ်ဖခင်နိုင်ငံဘယ်မှာလဲဟိုမှာဒီမှာလက်ညှိုးထိုးလို့မရဘူးတဲ့နိုင်ငံတော်သင်အထဲမှာရှိတယ်ဒါ dwelling presence ဖခင်ရဲ့နိုင်ငံတော်နောက်သူရဲ့ future နိုင်ငံတော်လည်းရှိပါတယ်နော် Jerusalem တစ်ဘာငါလာမယ်ဒါပေမဲ့လက်ရှိသင်ယေရှုခရစ်အထဲမှာအုပ်စိုးရင်အဲ့ဒါဖခင်ရဲ့နိုင်ငံဖြစ်တယ်အဲ့ဒီထဲမှာသင်ရှာတွေ့သွားပြီထိုနည်းသူဖြောက်မချင်းဘလို့ရှာမလဲယုံကြည်ခြင်းအပြင်ရှာရတယ်
ဟာလေလုယာယေရှုခရစ်တော်ယုံကြည်လက်ခံလိုက်တာနဲ့ကျမ်းစာပြောတယ်အပြစ်ကိုတစ်ခါမှမလုပ်ဖို့သောယေရှုကဘာဖြစ်သွားလဲအပြစ်သားဖြစ်သွားသလိုကောင်းတာတစ်ခုမှမလုပ်ခဲ့တဲ့ကျွန်တော်လည်းဖြောင့်မတ်သောသူဖြစ်သွားတယ်ဖြစ်ခြင်းယေရှုကအပြစ်မလုပ်ပါဘဲနဲ့ဘာဖြစ်သွားလဲအပြစ်သားဖြစ်သလိုကျွန်တော်လည်းယေရှုကြောင့်ကောင်းတာဖြောင့်မတ်ခြင်းကိုတစ်ခုမှမကျင့်ခဲ့ရပေမဲ့ယေရှုကြောင့်ဘာဖြစ်သွားလဲဖြောင့်မတ်ခြင်းဖြစ်သွားတယ်အဲ့ဒါဖြစ်ခြင်းနော်ဘုရားကဖြစ်ခြင်းနဲ့ပဲလုပ်တာဟုတ်ပြီနိုင်ငံတော်ရှာတွေ့ပြီလားဖြောင့်မတ်ခြင်းကိုရှာလို့တွေ့ပြီလားတွေ့ပြီဒါဆိုဘာပဲလို့တော့လဲနောက်မှသူအရာများကိုထပ်၍ပေးတော်မူလတံဟာလေလုယာဟာလေလုယာနောက်ဟေရှာယထဲမှာပြောတယ်ဖြောင့်မတ်ခြင်းတရားဒီတဲ့ငြိမ်သက်ခြင်းကိုပြုစုတယ်ဖြောင့်မတ်ခြင်းအကျိုးမူကားထာဝရလုံခြုံခြင်းနဲ့ငြိမ်သက်ခြင်းဖြစ်တယ်ဟာလေလုယာအရင်ကတော့ပြေးနေတယ်တုတ်တန်28အပိုင်းငယ်1မှာပြောတယ်မတရားတော့သူကတော့တဲ့လိုက်တော့သူမရှိတော့လဲမတရားတော့သူဟာပြေးတယ်ဟုတ်တယ်ခုနကကျွန်တော်ပြောအဲ့ဒီ password မရမချင်းတော့ရဲတွေတွေ့လားငေါ့များရာဇဝင်တွေတွေ့ပြီးတော့တရားဆွေးမှလားနော်တစ်ချိန်အိမ်မက်ထဲမှာရဲအိမ်မက်မက်နေတယ်နော်နမိတ်မကောင်းပြောချင်တာတကူမဟုတ်တာလှုပ်ထိုင်းအမြဲတမ်းမလုံးမချုံဖြစ်နေတယ်ဒါမဲ့ဥပမာကျမ်းစာထဲမှာလေယောသရဲ့ညီကိုတွေ7ယောက်တိုးရှိမှတခါတည်းပြတ်ဝတ်ပြီးတော့နောက်ဆုံးမှယောသမထိန်နိုင်လို့ငါဟာတင်းတို့ရောင်းစားခဲ့တဲ့ညီယောသဘာလို့ဖွင့်ကားတဲ့ချိန်မှာ10ယောက်ကတခါတည်းပြတ်ဝတ်သွားတယ်အဲ့ဒီမှာမကြောက်တဲ့သူတယောက်ပဲရှိတယ်ဘယ်သူလဲဆိုတော့ဘန်ဂျမင်အာမင်ဘာဖြစ်လို့လဲအဲ့ဒီသူညီကိုတွေရောင်းစားပြီးတော့ထုထောင်းနှိပ်စက်တဲ့အထဲမှာဘန်ဂျမင်မပါဘူးပြောချင်တာသူမဟုတ်တာလုပ်တဲ့ထဲမှာမပါခဲ့ဘူးလေနော်နောက်မှမွေးလာတဲ့အငယ်ဆုံးဆိုတော့ကကျတော့အဲ့ဒီ10ယောက်ကတော့သူတို့ဘာလုပ်ထားတယ်ဆိုတာသိတယ်နော်အဲ့ဒီချိန်မှာဘေးနာစိတ်မင်းငါပြောတယ်အဲ့တော့မရောင်းစားပါနဲ့လို့ပြီးတွင်ထဲမှာချတော့ငါချင်းပြောတယ်အခုငါတို့ခံရပြီဆိုအားလုံးကြောက်ဒူးတုံပြီးတော့ကြောက်သေးတွေပါတဲ့ချိန်မှာဘန်ဂျမင်ကတော့အေးဆေးပဲနော်အဲ့ဒါကဆရာတို့အဲ့ဒီ science ဆောင်ဆိုအမေရိကန်မှာလေအဲ့ဒီပြဇက်တကက်အရန်စိတ်လို့ရှားဖို့ကောင်းတယ်သူတို့ကလုံးဆိုနဲ့ကလုံးအစ်စ်နဲ့ပြဇက်လောက်ထားတာစင်းကအကျဲပဲအဲ့ဒီမှာတိုးဆိုရင်တိုးအစ်စ်တွေနဲ့အဲ့ဒီမှာပြဇက်လို့တယ်ဆရာတို့ကပြောပြတယ်ဆိုတော့ကျန်းစာတဲ့အတိအကျတော့မဖော်ပြီမဲ့10ယောက်ကတော့သူတို့ဘာလှုပ်ထားသလဲဆိုတာမဟုတ်ကလှုပ်ထားတဲ့သူဖြစ်တယ်ဆိုတော့မလုံမလဲဖြစ်တဲ့ခေါင်းမဖော်ရဲဘူးဒါပေမဲ့ဘန်ဂျမင်ကတော့ဟာငါကိုကြီးနဲ့ပြန်တွေ့ပြီသူ့အကိုရဲရင်စွာနဲ့သူ့ကိုရှိမှရင်ဆိုင်ရဲတယ်ဘာဖြစ်လို့လဲသူ့မှာမကောင်းတာလှုပ်ထားတာမရှိဘူးဟာလေလုယာထိုနေ့သူတင်တာဖျားရှိမှရက်တဲ့ချိန်မှာလေဖြောင်းမှတ်ခြင်းကိုနားမလဲရင်စုတောင်းတာတောင်မှအပြစ်သားကျွန်တော်မျိုးတစ်ချိန်လုံးလာနေတာအခုနောက်တော့ဆိုတာကတော့ကပလာလူနေတော်လေလေဖြူစင်စေမဲ့မိုးပွင့်ပမာယေရှုခရစ်တော်ပြေလွန်နေပြီဆိုလိုက်တာကတော့အပြစ်လွန်နေပြီကပလာလူနေတော်လေဖြူစင်စေပြီတခါကွေးနေအောင်ချီးမွမ်းနော်တချင်းဆိုတယ်ဆုတောင်းတော့အပြစ်သားကျွန်တော်မျိုးတိလက်နဲ့မှားတဲ့အပြစ်ဖခင်ကအမလေးငါတမြန်လိုက်တာပြောင်းလဲမြန်လိုက်တာခုနတော့ကတော့ဖြိုစေပြီဆိုခုနတော့ကဖြောက်မှတ်ပြီဆိုအခုနတော့ကအပြစ်တွေလွတ်ပြီဆိုအခုတော့ဘလို့အပြစ်သားပြန်ဖြစ်သွားတာတော့အာမင်တင်းဟာအပြစ်သားမဟုတ်တော့ဘူးအပြစ်တော့လှုပ်မိကောင်းလှုပ်မိနိုင်တယ်မားကောင်းမားနိုင်တယ်ခုနဒီကငီကိုတရုတ်လူပေါ့နော်တရုတ်ဖြစ်ပေမဲ့အိန္ဒိယစားအရန်ကြိုက်လို့မထိန်နိုင်မဲ့စားမိတာဖြစ်ကောင်းဖြစ်နိုင်တယ်ကိစ္စမရှိဘူးအိန္ဒိယစားမိတာနဲ့တရုတ်ဖြစ်ချင်းတပြားမှမပဲ့သွားဘူးဟာလေလုယာအိန္ဒိယအစားအလွန်ကြိုက်တဲ့တရုတ်ကောင်လေးပဲဖြစ်နေစေပဲဟာလေလုယာဆိုဒီနေ့ကိုငေပေးတာယေရှုတဲ့နဲ့ဖြစ်ချင်းမပြောင်းသွားဘူးလောက်တာကတော့တရုတ်အင်ဂျီမဝတ်မိတာဖြစ်ကောင်းမယ်အိန္ဒိယဝတ်ဆောင်ဒီပဲနင်းကန်ဝတ်တာဖြစ်ကောင်းမယ်ဒါပေမဲ့အပြင်မှာဘလို့ပဲစင်အတွင်းထဲမှာသူ့ရဲ့ဖြစ်ချင်းဒီတရုတ်အစစ်ဖြစ်နေစေပဲအဲ့လိုပဲဖယားသားသမီးတွေတခါတလေဝိညာဉ်မှာအားနေလို့နော်ဖယားနဲ့ဝေးလို့ဝိညာဉ်အစားမစားလို့ဖယားသားရုပ်မပေါက်တာဖြစ်ကောင်းဖြစ်နိုင်တယ်တခါလေမလှုပ်တဲ့လှုပ်တာဖြစ်ကောင်းဖြစ်နိုင်တယ်ဒါကတော့အားပေးတာအားမပေးတဲ့လှုပ်ကြမှာပဲဆိုတော့နော်ဟုတ်လားဒါပေမဲ့ဖယားကြီးဆိုတော့ကမဆာပါစေအာမင်တင်းရဲ့ဖြောင်းမချင်းတပြားမှမပဲ့သွားဘူးဟာလေလုယာအဲ့ဒါကိုသဘောပေါက်တဲ့ခါမှာဘန်ဂျမင်ကဲ့သို့ဖယားတခင်ရှိမှလာတဲ့ခါမှာအပြစ်ကိုတစ်ချိန်တစ်ခါမှမလုပ်ဘူးတော့ဖြောင့်မတ်သောကိုရောသားဇယ်ပီလာဘီလို့ခင်ဗျားပြောရတာဖြစ်တယ်
စုတောင်းရဲတယ်ဟာလေလုယာဒါကြောင့်ကျမ်းစာဖြောင့်မတ်သောသူရဲ့စုတောင်းခြင်းဟာသူတော်ကောင်းစုတောင်းအရှင်ကြီးတော်ပဋ္ဌာန်းအလွန်တကူပါတယ်ဘယ်သူရဲ့စုတောင်းခြင်းတကူပါလဲရှင်သိလူရဲရဲနဲ့ဖြောင့်မတ်သောသူရဲ့စုတောင်းခြင်းအလွန်တကူပါတယ်ဖယားရှိလာတဲ့အပြစ်သားလို့လာရမှာမဟုတ်ဘူးယေရှုအသွေးကြောင့်အပြစ်ကိုတစ်ချိန်တစ်ခါမှမလုပ်ဘူးတဲ့ဖယားကအလွန်ချစ်တဲ့သားတစ်ယောက်အဖေစီချင်းကပ်တဲ့ပုံစံနဲ့ဖယားစီလာရတယ်ဒါကြောင့်ဖြောင့်မတ်ခြင်းကဘာပြုစုလဲငြိမ်သက်ခြင်းကိုပြုစုတယ်ဖယားရှိမှ peace ခံစားရတယ်အာမင်ဖယားကငေါ့ဒေါသမထွက်တော့ဖယားကငေါ့မမုန်းတော့ဘူးငါဟာဖယားအချစ်ကိုရတော်သူဟာလေလုယာဟာလေလုယာဖယားမျက်နှာသာရတော်သူဖယားရဲ့ကောင်းချီးအလုံးစုံခံစားတော်သူအမွေစားအမွေခံဖြစ်တယ်ဖယားရှင်ကအလွန်သဘောကျတယ်ဆိုတာအဲ့ဒီဖြောင့်မတ်ခြင်းအမှန်ကိုမြင်ကြမယ်ဆိုရင်ဖယားရှင်မှာအရန်လွတ်လပ်တယ်ငြိမ်သက်ခြင်းခံစားရတယ်ဒါကြောင့်လိုက်တော်သူမရှိတော့လဲမတရားတော်သူမူကပြေးတတ်တယ်ဒါပေမဲ့ဖြောင့်မတ်တော်သူမူကကျမ်းစာပြောတယ်ရှင်သိကဲ့သို့ရဲရင်တတ်တယ်ဟာလေလုယာလက်ခုပ်တီးလက်ဖျောက်ချီးမွမ်းရအောင်အာမင်ဒါကြောင့်နိုင်ငံတော်လည်းတွေ့ပြီဖြောင့်မတ်ခြင်းကိုလည်းရှာတွေ့ပြီဘာလို့သေးလဲအနောက်ကနေထူးအရာများကိုထိုက်၍ပေးတော်မူလတံခွဲခတ်မှတ်သားတယ်ခေါ်တော့သူဖြောင့်မတ်စေတယ်အဲ့ဒီဖြောင့်မတ်စေပြီးတဲ့နောက်မှာဘာကထပ်လိုက်လာလဲချီးမြှောက်ခြင်းတွေရောက်လာမယ်ဟာလေလုယာဟာလေလုယာနောက်ချီးပုံနဲ့ချီးမြှောက်တော့ဘုရားရှင်ဖြစ်တယ်မိမုန်းတဲ့ချီးမြှောက်တော့ဘုရားရှင်ဖြစ်တယ်မထိုက်တန်လုံးကောင်းချီးပေးမဲ့အရာတွေရောက်လာမယ်ထိုက်၍ပေးခြင်းခံမဲ့သူဖြစ်တယ်ဒါဟာဖြောင့်မတ်သောသူနဲ့ဆိုင်တဲ့ကောင်းချီးမင်္ဂလာပဲဒါကြောင့်ဖြောင့်မတ်ခြင်းအချစ်နဲ့လိုက်လို့မရဘူးဘာသာတရားထုံးစံနဲ့လိုက်လို့မရဘူးယုံကြည်ခြင်းနဲ့လိုက်တော်သူချက်ချင်းမိမယ်ဟာလေလုယာတပါးမျိုးသားသူတို့မိတယ်သူတို့မရှာဘူးမလိုက်ဘူးဒါပေမဲ့ဘာလို့ဖြောင့်မတ်ခြင်းတို့ရောက်လဲသူတို့ဒီတဲ့ယုံကြည်ခြင်းနဲ့နော်မိတော့ဖြောင့်မတ်ခြင်းကိုသူတို့တွေ့ရှိခဲ့တယ်ဟာလေလုယာကောင်းကြီးဆိုအဝေးမှမရှိဘူးအာမင်ယုံကြည်ခြင်းလက်တကမ်းမှာပဲယုံကြည်ခြင်းနဲ့စုပ်ကင်လိုက်တာနဲ့အဲ့ဒီအရာအလုံးတင်းစီမှာရောက်လာမယ်ဖြောင့်မတ်သောသူအတွက်အလုံးစုံသောကောင်းကြီးဟာဖွင့်ထားတယ်ချီးမြှောက်ခြင်းနဲ့လောင်မယ်ယာတိုးခြင်းလောင်မယ်ဝင်ငွေတိုးပွားခြင်းလောင်မယ်ဟာလေလုယာအာမင်မကျွတ်နိုင်တဲ့ဖွဲ့လေးလည်းအကုန်ကျွတ်ထွက်သွားမယ်ဟာလေလုယာဆရာမအုပ်စင်အားမငယ်နဲ့အာမင်ယာတိုးတွေတိုးမယ်အာမင်မဖြစ်ဘူးလားဖြစ်လာမယ်ဘဝမှာမရနိုင်တော့ဘူးထင်တဲ့ကောင်းကြီးတွေရောက်လာမယ်ဘာဖြစ်လို့လဲနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှားပါတဲ့နောက်မှထိုအရာများကိုထား၍ပေးတော်မူလတံကျွန်တော်မြင်အောင်နေတယ်အကောင်းဆုံးအိမ်သစ်တွေလာအောင်မယ်ဟာလေလုယာအကောင်းဆုံးကားသစ်တွေလာအောင်မယ်အာမင်အော်ပညာတွေရောက်လာမယ် God idea ဆိုအထက်ကလာတဲ့သုံးလုံးမကုန်တဲ့အတစ်သော idea တွေစီးထွက်လာမယ် wisdom တွေရောက်လာမယ်ဘုံ authority တွေရောက်လာမယ်ချီးမြှောက်ခြင်းတွေရောက်လာမယ်တချို့တွေနိုင်ငံအတစ်တွေမှာသွားပြီးတော့ပညာတွေစီးဖို့အခွင့်အရေးတွေရောက်လာမယ်ဘာဖြစ်လို့လဲဖြောင့်မတ်သောသူကိုဘုရားခင်ဒီချီးမြှောက်သောဘုရားရှင်ဖြစ်တယ်လက်ခုပ်တီးလက်ဖျောက်ချီးမွမ်းရအောင်အာမင်